Hello မင်္ဂလာပါခင်ဗျမမမစင်နနိုင်ငံကနေပြီးတော့နိုင်ငံရေးလူမှုရေးတွေကိုသုံးသပ်ဆွေးနွေးပေးနေပါတယ်ကျွန်တော်ရဲ့ like လေးစပါပြီဒီနေ့သုံးသပ်ဆွေးနွေးပေးမယ့်အကြောင်းအရာထဲမှာပြည်သူလူထုရဲ့တကယ်ဖြစ်ရမယ့်ဘဝပေါ့ဗျာနော်ခံစားနေရတဲ့ခံစားသံတွေကိုခံစားနေရအတန်လေးပေါ့ဗျာနော်ဒါတွေကိုကျွန်တော်ကြားနေရတယ်ကျွန်တော်စီရင်ဖွင့်ကြတယ်ဒါတွေကိုကျွန်တော်ကပြန်ပြီးတော့ပြည်သူစကားသံပြည်သူအတန်စစ်စစ်ဖြစ်ဖို့ကကျွန်တော်တာဝန်ဖြစ်တယ်ဒီနေရာဘောင်းပေါ့နော်ကျွန်တော်ပြည်သူအတန်စစ်စစ်ဆိုတဲ့နေရာမှာလေကျွန်တော်ကကျင့်ဝတ်တွေဆက်ဆက်ရတွေပုံမှာကျင့်ဝတ်တိတ်ခါပညာအတွေ့အကြုံဘုဒ္ဓတာဓာတ်ပုံမှာအခြေခံပြီးကျွန်တော်ကပြန်ပြီးသုံးသပ်ပါတယ်သုံးသပ်ပြီးတော့အကောင်းဆုံးအဖြေကိုဘယ်လိုရှာနိုင်မလဲဆိုတာဆွေးနွေးသုံးသပ်တင်ပြပေးပါတယ်ခင်ဗျာဒါကျွန်တော်ရဲ့ဒါကျွန်တော်နေ့စဉ်ကျွန်တော် live လွှင့်တိုင်းကျွန်တော်ဘာတွေလုပ်တယ်ဆိုတာဘယ်လိုမျိုးကျွန်တော် live ကိုအစာချီတယ်ဘယ်လိုမျိုးကျွန်တော်ကသုံးသပ်တယ်ဆိုတာကျွန်တော်လုပ်တဲ့ပုံစံပေါ့နော်အဲ့တော့ကျွန်တော် live တက်လာပြီးဟေ့ဆိုလို့ရှိရင်ကျွန်တော်မှပြောစရာအကြောင်းပါပါတယ်နိုင်ငံရေးလူမှုရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေပြောဖို့အကြောင်းပါလာပါတယ်အားကြောင့်မို့ကျွန်တော်မှတောင်းတအောင်အချိန်ပေးဖို့လည်းကျွန်တော်မှအချိန်မရှိပါဘူးခင်ဗျအလုပ်ကလည်းတစ်ဖက်ဆိုတော့အလုပ်ချိန်တက်တဲ့အချိန်လေးတွေမှာကျွန်တော်တက်နိုင်သလောက်ကျွန်တော်အမျိုးတွေအားလုံးဒီသူတွေကိုကျွန်တော်ကအလုပ်ကြီးပြန်ပြူတဲ့သဘောပါခင်ဗျာနော်အဲ့တော့ live တစ်ခုတက်ဖို့ဆိုတာလည်းမလွယ်ပါဘူးကျွန်တော်တို့မှlike ဘယ်လိုပဲဖြစ်ဖြစ်ပါအခု online ပေါ်မှာ live ပြောနေသူတွေအကောင်အားမလွယ်ပါဘူးခင်ဗျ live တစ်ခုပြောစားအနည်းဆုံးတစ်နာရီ45မိနစ်အဲ့လိုမျိုးကြာအောင်ပြောရပါတယ်ပြောတဲ့ခါကျတော့အကြောင်းအရာပါလာမှာပေါ့နော်အကြောင်းအရာမရှိဘဲ timing ကိုတော့ထိုင်နေလို့လည်းမရဘူးဟုတ်လားအဲ့တော့အကြောင်းအရာတစ်ခုကဥမာပြကိုကဘာအကြောင်းကိုပြောမလဲဆိုတော့ခိုင်လုံတဲ့နိုင်ငံရေးအကြောင်းအရာပါလာမယ်လူမှုရေးအကြောင်းအရာပါလာမယ်ဒါဆိုလို့ရှိရင်ဒါ live တက်တယ်လို့ခေါ်ပါတယ်နော်ဟုတ်ပါပြီ။ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာထဲမှာကဘာကိုအဓိကထားပြီးပြောချင်လဲဆိုတော့ကျွန်တော်တို့သခိုင်းတိုင်းရဲ့နယ်မြေတချို့မှာသခိုင်းတိုင်းတစ်ခုလုံးတော့ကျွန်တော်မဆိုလို့ဘူးနော်။သခိုင်းတိုင်းဟာကျွန်တော်ပြောသလိုဘင်္ဂလားဒေ့ရှ်နိုင်ငံတနိုင်ငံသားလို့ရှိပါတယ်။အကြီးကြီးပါနိုင်ငံနိုင်ငံသားလို့ရှိပါတယ်။အဲ့တော့အဲ့ဒီသခိုင်းတိုင်းကအကျယ်ကြီးဖြစ်တဲ့အတွက်ကြောင့်မို့သခိုင်းတိုင်းရဲ့နေရာအချို့တွေမှာကျွန်တော်တို့ဒီလိုမျိုးပေါ့ဒဏ္ဍကိုင်စန့်ကျင်မှုတွေအကြမ်းဖက်မှုတွေဒါတော်ခိုးမှုတွေတပုံထမှုတွေဖြစ်နေတယ်ဒီအချင်းရိုင်းနဲ့အခုဖြစ်နေတဲ့၄ကီကော၄ကီကောဆိုတဲ့ကရင်ပြည်နယ်ရဲ့နယ်လေးတစ်ခုပေါ့ဗျာမျိုးလေးမျိုးလေးတစ်ခုပေါ့အဲ့ဒီတစ်ခုမှဖြစ်နေတဲ့ပုံစံကမနီယိုယွင်းသွားတူနေတယ်ဗျာတူနေရတဲ့အချက်လေးရှိတယ်အဲ့တော့မှတ်လို့၄ကီကောကိုင်တွယ်ပုံကြတော့ဒါကျွန်တော်မပြောလို့ဘူးဘာကြောင့်လဲဆိုတော့၄ကီကောမှာကဘာသူဘာသူမှမားတယ်လို့ပြောလို့မရတော့ဘူးဘာကြောင့်လဲဆိုတော့သူတို့ဘက်ကလက်ဆလွန်နေစစ်တီတော်လေးဒါတရားဥပဒေကြီးကဆောင်ရွက်တဲ့အချိန်မှာမြို့တွင်းမှာပဲကြည့်ပါဦးပြစ်ခတ်ခံရလို့စစ်တီတော်တွေဟာဘလက်ကလေးတွေလမ်းပြီးတော့အသက်ဆုံးရှုံးခဲ့ရတယ်အငိုင်းအလစ်အငိုင်းမိသွားတယ်သူတို့ရဲ့ဒီအထက်ပိုင်းကိုယုံမိတယ်အောက်ပိုင်းကလုတ်ကျန်တာကိုခံလိုက်ရတယ်ဟုတ်လားအဲ့တော့စစ်တီတော်တွေကဗမာပြစ်ခတ်ခံရလဲဆိုတဲ့ခါကျတော့လေမြို့တွင်းမှာပဲသူတို့နေတဲ့မြို့တွင်းမှာပဲเนาะသူတို့ဒီအခု live စစ်နေတဲ့မြို့တွင်းအိမ်နေကြားထဲမှာပဲပြစ်ခတ်ခံရတယ်ပြစ်ခတ်ခံရတဲ့ခါကျတော့စစ်နယ်မြေကစစ်တိုက်တဲ့ requirement ဆိုလို့ရှိရင်စစ်တိုက်တဲ့နယ်ပယ် area ကမြို့ထဲမှာဖြစ်သွားပြီမြို့ထဲမှာဖြစ်သွားတဲ့ခါကျတော့ဒါသူတို့ကမြို့ထဲမှာစားခဲ့တဲ့စစ်ဆိုတဲ့ခါကျတော့တပ်မတော်ကမြို့ထဲမှာဆိုပြီးတော့ခေါင်းခံလို့လည်းမရဘူးလေအဲ့တော့မြို့လက်ထိနာတယ်ဘသူကမြို့ထဲမှာစစ်ကိုစားခဲ့တာလဲကျွန်တော်ဆုံးကပြောတဲ့ PDF နဲ့ဒီ KNU အောက်ခြေပိုင်းတွေကမြို့ထဲမှာစစ်ကိုစားခဲ့တယ်မြို့ထဲမှာစစ်ကိုစားခဲ့တဲ့အတွက်ကြောင့်မို့မြို့ထဲမှာပဲချိန်မုန်းခံနေရတယ်ဒါဘသူမှကျွန်တော်အပြစ်ပြောလို့မရတော့ဘူးသူတို့ကတော့အကယ်၍တောမှာစခဲ့လို့တောမှာဖြစ်တယ်ဟင်ဆိုလို့ရှိရင်ဒါကတမျိုးအခုသူတို့ကမြို့ထဲမှာစပြီးတော့တမတော်ကိုလှုပ်ကြံချောင်းမြောင်ပြီးတော့လက်ငိုက်ယူလက်ငိုက်ယူပြီးတိုက်ခိုက်ခဲ့တယ်တိုက်ခိုက်ခဲ့တဲ့ခါကျတော့မြို့ထဲမှာစရင်တော့မြို့ထဲမှာပြန်ပြီးတော့အချိန်မုန်းခံမှာပဲအဲ့တော့ကျွန်တော်တို့ဘလူးဘလူးမှအပြစ်ပြောလို့မရတော့ဘူးနော်အဲ့တော့ KNU ကိုပြော KNU လို့ PDF လို့ပြောချင်တာကစစ်ဖြစ်ခြင်းနဲ့အပြစ်မှာထွက်ဖြစ်ကြပါပြည်သူလူထုမထိနာရအောင်၄ကီကောဆိုတဲ့မြို့ကလေးကဘာကြောင့်ထိနာသွားလဲမင်းတို့တွေမြို့ထဲမှာသွားစတဲ့အတွက်ကြောင့်မို့ဖြစ်ခဲ့ရပါတယ်เนาะအဲ့တော့မြို့မှာစရင်မြို့မှာခံရမယ်ဒါပဲမြို့မှာချိန်မုန်းခံရမယ်အဲ့တော့ဘလူးဘလူးမှာအပြစ်မရှိဘူးအဲ့တော့နိုင်တဲ့သူစားပဲဂျားတွေကပြည်သူလူထုနစ်နာတာကိုတော့ကျွန်တော်တို့ကနှစ်ဖက်စလုံးကိုပြောချင်တာကမြို့ထဲမှာနောက်တစ်ခါကျရင်ကိုကစစ်စားဖြစ်တယ်စတင်တိုက်ခိုက်တယ်ဆိုလို့ရှိရင်မြို့ထဲမှာမလုပ်ပါနဲ့เนาะအဲ့တော့မြို့ထဲမှာလုပ်လို့ရှိရင်ပြည်သူနစ်နာတာတို့ကပြည်သူဘက်ကပဲယက်တည်တာအမှန်တကယ်ကတက်မတော်ကိုတို့ကကြောချင်းကတ်တယ်ဆိုတော့မြို့ဟာတက်မတော်ဟာအခုချိန်မှာဒါတရားဥပဒေနဲ့ညီညွတ်တဲ့အဖွဲ့အစည်းဖြစ်တယ်အားကြောင့်မို့လို့တာဝန်ယူမှုတာဝန်ခံမှုရှိတယ်အကယ်၍သူတို့မှားရင်လည်းသူတို့တရားပြန်ဆွဲနိုင်တဲ့ကျွန်တော်တို့မှာအခွင့်အရေးရှိတယ်ပြောချင်တာက
တမတော်တခုတမတော်ကိုဘာကြောင့်ကြောချင်းကပ်ပြီးတော့ရက်တရားလဲဆိုလို့ရှင်တမတော်သားလေးဒါကတရားဝင်အဖွဲ့အစည်းဖြစ်နေတဲ့ဖြစ်ကိစ္စဖြစ်လို့ပါနော်အဲ့တော့ဟုတ်ပြီလေကြီးကောင်မဒီလိုရှိတယ်ဒီလိုဖြစ်လို့ဒီလိုခံနေရတယ်ပြည်သူလူထုတက်တို့စိတ်မကောင်းဘူးတကယ်လဲဝမ်းနေတယ်မြို့ကလေးကအခုမင်းတို့တွေရဲ့ဒီလေကြီးကောင်မှာမင်းတို့သွားပြီးတော့မစင်မကျင်သွားနေထိုင်တယ်နေထိုင်တဲ့ခါကျတော့ဟိုတကယ်စက်ကလာရှာလို့ရှိရင်မင်းတို့ကအဲဇင်းရှောင်းလို့မျိုးစတေးရှောင်းလို့မျိုးအိုဗာစတေးရှောင်းလို့မျိုးမင်းတို့ကသွားပုံးနေတယ်ပြီးတော့စစ်တပ်ကအလင်းငိုက်ခံလို့မိတော့ KNU အောက်ခြေကိုမြောက်ပေးပြီးတော့ KNU နဲ့အခုဆိုလို့ရှိရင်တပ်မတော်နဲ့စစ်တွေစိုင်ပြီးတော့မင်းတို့တွေကြောက်မင်းတို့တွေရဲ့မစင်မကျင်သွားနေထိုင်မှုတွေကြောက်လေကြီးကောင်ဆိုတဲ့မြို့ကလေးဒုက္ခရောက်ရတယ်ဟုတ်ပြီနော်ဟုတ်ပြီဒါလေးကီကောင်ဒါအတူချုံကြီးပဲပြောတာပါလေးကီကောင်နဲ့ပတ်သက်ပြီးကျွန်တော်သိပြောချင်တယ်မဟုတ်ဒီအဓိကပြောချင်တာစကိုင်းတိုင်းကပြည်သူတွေအတွက်ကိုအဓိကပြောချင်တာစကိုင်းတိုင်းကခုနေဒီမှာပေါ့နော်ဥပမာပြောရမယ်ဆိုတန့်ဆယ်မြို့ပေါ့နော်တန့်ဆယ်မြို့လို့ခေါ်မှာပေါ့အဲ့ဒီမြို့ကလေးကခုဆိုလို့ရှိရင်အဲ့ဒီမြို့မှာရှိနေတဲ့နန်းစီဒီအန်နဲ့စီဒီအန်မလုပ်တဲ့သူတွေပေါ့နန်းစီဒီအန်နဲ့ပြီးတော့တမတော်ရဲ့စစ်သားတွေရဲ့အမျိုးတွေနာမိသားစုဝင်နဲ့ရဲတွေရဲ့မိသားစုမျိုးဝင်အမျိုးတွေပြီးတော့နိုင်ငံရေးအယူဆကွဲပြားသူတခြားအမျိုးသားရေးသမားတွေတခြားဒီပြည်ခံပြိုးပါတီထောက်ခံခဲ့သူတွေဒီလိုမျိုးပေါ့သူတို့အနည်းကိုမထောက်ခံခဲ့တဲ့ဒီ ideological performance ဆိုလို့ရှိရင် differences opinion ရှိတဲ့သူတွေအကုန်လုံးပေါ့နော်ဒီအတွေးခေါ်ရှိတဲ့သူတိုင်းဟာအခုဆိုလို့ရှိရင်နာမည်တွေစုခံထားရတယ်သူတို့နာမည်တွေမှတ်သူတို့နာမည်တွေဘယ်သူတွေရတယ်တဆင့်ဒါ PDF တွေပေါ့နော်အဲ့ဒီမှာတောင်းညံနေတဲ့ PDF တွေကတောင်းလဲဟေးဆိုလို့ရှိရင်သူတို့အဲ့ရွာမှာရှိနေတဲ့အနီးအမာခံနေစီရနေပြီးဘသူတွေကိုတေချာမှတ်ထားနာမည်တွေတေချာပေးသူတို့နာမည်တွေကအဲဘသူတွေလဲစီရီယံမလုပ်တဲ့သူကဘသူလဲပြီးလို့ရှိရင်ရဲတွေရဲ့အမျိုးကဘသူလဲစစ်တပ်ရဲ့အမျိုးကဘသူလဲပြီးလို့ရှိရင်အနီးဟိုတုန်းကအနီးမဟုတ်ခဲ့တဲ့သူကဘသူလဲဆိုတော့သူတို့စီရစီးရင်ကိုတေချာတောင်းပြီးတဲ့ခါကျတော့ရှိရင်သူတို့တွေကညာဘက်ဟိဆိုလို့ရှိရင်အုပ်စုလိုက်ဝင်လာပြီးတော့လူတွေကိုစက်ကလေးငှက်ကလေးဖမ်းသလိုစက်ကလေးငှက်ကလေးကိုလှုပ်ကြံသလိုမျိုးညမနေဆက်သက်ဖြတ်နေရတယ်ကျွန်တော်ကြားနေရတယ်အဲ့တော့အဲ့ဒီတန့်စင်မြို့လိုမြို့တွေမှာရှိတဲ့ဒီနိုင်ငံရေးအယူဆအမြင်မတူတဲ့သူတွေအခုဆိုလို့ရှိရင်အဲ့မြို့တွေအရင်ထွက်ပြေးနေရတယ်ထွက်ပြေးတိမ်းရှောင်နေရတယ်တချို့ဆိုလို့ရှိရင်ကြောက်ရွံ့နေရတယ်ကိုယ့်အသက်အတွက်ကိုကြောက်ရွံ့နေရတယ်အဲ့တော့ပြီးတော့အဲ့ဒီ PDF တွေကလည်းမြို့စုံနေရွာစုံနေမှာသူတို့ကစခန်းဆွဲနေတာတက်ဆွဲတက်စခန်းနေချာနေအဲ့ဒါတွေကိုလည်းဘယ်သူမှမဖော်ထုတ်မပြောရဲဘူးပြောရင်လည်းဒါကကိုယ့်အသက်ကိုကိုယ်ကဖန်တဲ့ထုတ်ထားတဲ့ပုံစံမျိုးတွေဖြစ်နေတယ်အခုဒီစကိုင်းတိုင်းမှာပေါ့နော်အဲ့တော့တက်မတော်ကလည်းစောင့်ရှောက်ဘူးလားဆိုတော့လည်းစောင့်ရှောက်တယ်တက်မတော်စောင့်ရှောက်ပြင်မဲ့လဲစကိုင်းတိုင်းရဲ့အဲ့ဒီမျိုးတွေမှာဘလို့ဖြစ်နေလဲဆိုရှင်၄ကီကောင်လို့ဖြစ်နေတယ်တက်မတော်ကလာပြီးတော့ဘယ်လိုမှမဆိုလို့ရှိရင်ဒါစကင်းတွေပါလှည့်ပြီးဟေ့ဆိုလို့ရှိရင်သူတို့ကတခါလဲဟိုအရသားချက်ချင်းဖြစ်သွားတယ်အရသားချက်ချင်းဖြစ်သွားပြီးတော့တူမီလက်နက်ကိုမြောင်းထဲမှာခဏဖွက်ထားပြီးတော့အကိုကြီးဘာကြီးဆိုပြီးတော့ဟိုကျိုးဆိုတဲ့ပုံစံမျိုးနဲ့နေနေကြတယ်အဲ့တော့ဘယ်သူနဲ့ပိုင်လဲဆိုရင်ရက်ွက်လူကြီးနဲ့ဒါပိုင်လို့ပေါ့ရက်ွက်လူကြီးတွေနောက်ပြီးတော့အာနာပိုင်တွေပူးပေါင်းပါဝင်နေလို့ပေါ့ဟေးဒီနေ့တက်ကလာပြီးတော့စခန်းဘယ်ကောင်ဆိုလို့ရှိရင်ကင်းလဲမယ်ကင်းလဲတဲ့အတွက်ကြောင့်မလို့မင်းတို့ဘာမှပုံနေကြပြီးသွားလို့ရှိရင်တက်ကပြန်သွားပြီးဟေးဆိုလို့ရှိရင်တူမီတကားကားနဲ့တူမီတကားကားနဲ့ပြန်ပြီးတော့တောင်းညမ်းနေကြတယ်ပြီးရင်တို့ကဓာတ်ပုံလေးဗီဒီယိုလေးရိုက်ပြီးတော့ online မှာဘာသာဖြန့်တယ်တွေ့လားပြည်သူကဘယ်လိုထောက်မှန်နေတာတို့ကိုသူမိတကားကားနဲ့ဆိုင်ကယ်လေးတွေစီးပြီးတော့အကယ်တက်ကလာပြီးဟဲ့ဆိုလို့ရှိရင်သူတို့ချင်းချင်းကဖုံးချိုဆက်ထားပြီးသားဟဲ့အောင်လဲအောင်လဲ station ပုံပုံပုံသွားပုံနေကြအတက်ကပြန်သွားပြီးဟဲ့ဆိုလို့ရှိရင်ဘယ်လိုလဲဆိုတော့ကြောင်ရှိရင်ကြွက်ကငြိမ်တယ်ကြောင်သူပြန်သွားသေးရှိရင်ကြွက်ကထတယ်အဲ့အဓိကဒီချင်းရနေဘာကြောင့်ဖြစ်နေရလဲဒီလိုမျိုးချင်းရနေဖြစ်တာကအဲ့ဒီမှာရှိနေတဲ့ဒေသဆိုင်ရာအာဏာပိုင်တွေကိုယ်တိုင်များပူပေါင်းပါဝင်နေလားဒါကကျွန်တော်စဉ်းစားရမယ်ဟုတ်လားပူပေါင်းပါဝင်နေလားဒီလူတွေပူပေါင်းမပါဝင်မဲ့ဒါမျိုးဖြစ်တာဆရာအကြောင်းမရှိဘူးပြီးတော့သူတို့တူမီသနတ်တွေနဲ့တက်မတော်ကိုရှင်ပြီးတော့ရှင်ပြီးတော့တိုက်ဖို့ဆိုတာလည်းမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ဒါကတန့်စင်မျိုးဒါကကျွန်တော်ဥပမာပေးတာပါဒါသတင်းတိကျကျွန်တော်နားလေတဲ့ဒါလေမျိုးတွေကြတော့ဒါအတိကျဒါပြောပြီးမဲ့ဒီလိုမျိုးအချင်းရနဲ့တူနေတဲ့စကိုင်းတိုင်းရဲ့နယ်မျိုးတွေနယ်မျိုးတွေနယ်မျိုးတွေတော်တော်များများမှာဒါမျိုးတွေပဲဖြစ်နေတယ် PDF တို့အမိခံထားတဲ့ People Defense Force လားဟုတ်ပြီနော်သူတို့ကဒီတူမီသနတ်တွေနဲ့တက်မတော်ကိုဟိုကနေတိုက်နေပါလေဆိုပြီးဝါးရတွေဖြန့်ပြီးတော့သူတို့နေတဲ့ပုံစံတော့ဘာနဲ့လားတဲ့လဲဆိုတော့လေးကီကောမှာ PDF တွေသွားနေတယ်လို့ပဲတက်မတော်ကလာပြီးဟေ့ဆိုလို့ရှိရင်စတေးရှောင်းတက်မတော်ပြန်သွားပြီးဟေ့ဆိုလို့ရှိရင်သူတို့ကတခါလဲလမ်းမပေါ်မှာတူမီတကားကားနဲ့ဆိုင်ကယ်လေးနဲ့ပြန်ထွက်လာကြမယ်အဲ့ဒီပုံစံမျိုးကြောင်နဲ့ကြွက်ကစားတယ်လို့မျိုးဖြစ်နေတာက
အဲ့ဒီမှာရှိနေတဲ့အာဏာပိုင်ကိုယ်တိုင်ကများသတင်းပေးနေလား။ဘာကြောင့်လဲ။ကျွန်တော်တို့ဓာတ်တွေကကြုံဘူးလေ။ခင်ဗျားတို့ကျွန်တော်မြန်မာဒီမှာအေဂျင်စစ်တာကြုံဘူးမှာပါ။ကျွန်တော်တို့ဒီ88နောက်ပိုင်းနေမှာနော်။ဟုတ်လား။ဟိုတုန်းကလည်းကြုံခဲ့ဘူးလား။အများကြီးရှိပါလိမ့်မယ်။ဘာဖြစ်ပါအေဂျင်စစ်တဲ့ဆိုတဲ့စကားကတော့ဘာဖြစ်အလုံးရှင်ပါနေကြပါလိမ့်မယ်။အေဂျင်ဒါစစ်မမိရတဲ့အကြောင်းရင်ဘာကြောင့်လဲ။အဲ့ဒီမှာရှိနေရက်ွက်လူကြီးကပြောလိုက်မယ်။ဟေးစတေးရှောင်းညာဒီနေ့ဒီနေ့အေဂျင်စစ်မယ်ဆိုလို့ရှိရင်ဒါရက်ွက်လူကြီးကပြောတာလို့ရှိနေတော့ဒါတော့ပုံလို့ရတယ်။အလုံးမျိုးစကိုင်းတိုင်းရဲ့နေဒေတာတွေမှာဖြစ်နေတယ်တက်မတော်ကလည်း PPCC ကင်တွဲမှုကအားနေနေအတွက်ကြောင့်မလို့ဘသူတွေကနစ်နာလဲဆိုလို့ရှိရင်အဲ့ဒီလိုမျိုးပြည်သူတွေကအရန်ကိုနစ်နာနေတယ်နော်ပြည်သူတွေအရန်ကိုနစ်နာနေတယ်ပြီးတော့သူတို့စခန်းချပြီးတော့တက်ဆွဲနေတဲ့နေရာတွေကလည်းမြို့ရွာတွေရွာသီး60တွေမှာတက်ဆွဲတာလေသူတို့ချောင်းမြောင်းပြီးနေနေကြခင်ဗျားတို့အခုကျွန်တော်တို့တည်င်းနေတိချာဖတ်ရင်သိလိမ့်မယ်အချို့ဆိုလို့ရှိရင်စခန်းတွေကမိလာပဲအဲ့ဖုန်းကြောင်းထဲမှာသွားပြီးတော့ပုံနေတဲ့တက်စခန်းတွေရှိတယ်သူတို့ရဲ့ PDF စခန်းလေးတွေပေါ့ဟိုရာဘာချန်တော့ဖြစ်ပါလေအဲ့လိုဘောနေစနေပြားချန်နေမှာသွားပြီးပုံအောင်နေတဲ့ PDF စခန်းလေးတွေရှိတယ်မိတဲ့ခါလည်းမိပါတယ်တက်မတော်ကလိုက်တဲ့ခါကျတော့မိတယ်နောက်မှပါပြင်းနေတယ်ဆိုတော့ကြောင်နဲ့ကြွက်ကစားသလိုမျိုးအဲ့ဒီစကိုင်းတိုင်းမှာဖြစ်နေတယ်အဲ့တော့ဒီချင်းရတယ်မှာပြောရမယ်ဆိုရှင်3 to 3 oz ကိုသွားတွေ့ရမှာပါဘယ်ကောင်းမှဆိုလို့ရှင်กินလဲတဲ့စက်သားကกินလဲတဲ့အချိန်ဒါကဒါစက်တက် oz ဟုတ်ပြီ PDF က2 oz ဒါပေမဲ့ဂျာမားလည်းဒါအာနာမန်အုပ်စုရှိတယ်ဒီအာနာမန်အုပ်စုကဒီစကိုင်းတိုင်းမှာအခြေချတဲ့အာနာပိုင်းကိုယ်တိုင်ကများဒါမနိုင်ရလေလို့တလားသူတို့ကိုယ်တိုင်ကပဲစတေးရှောင်းခိုင်းတာသလားဒါတွေကတည်တည်ချာချာစဉ်းစားမကိစ္စတွေဖြစ်နေပြီအဓိကပြည်သူတွေကအရန်ကိုနစ်နာနေတယ်အဲ့ထဲကမှညာဟိုဘောမစ်ဆိုတော့ကျွန်တော်ပြောကြည့်ပြပါရခင်ဗျားတို့သူများအချစ်ကိုတော့တားလို့မရဘူးသူတို့တက်မလို့ချစ်တာဘာလို့လို့ရမှာလဲဟုတ်လားသူတို့ရဲ့ခံစားချက်ကဘလို့မှတားလို့မရဘူးအဲ့တော့သူတို့မှာချစ်လောက်တဲ့ကြီးဘာခေါ်မလဲအကြောင်းပြချက်ရှိတယ်။ဒါခင်ဗျားတို့သိစရာအကြောင်းရှိဘာကြောင့်ပဲချစ်ချစ်ဟုတ်လားရဲကိုချစ်တာလဲသူ့အကြောင်းမယ်။အနေဒီကိုချစ်တာလဲဒါသူ့အတူဘလို့ပဲချစ်ချစ်။အဲ့တော့တမလို့ထောက်ခံတဲ့သူတွေကသူတို့ယုံယုံကြည်ကြည်နဲ့ကိုသူတို့အသက်ဆုံးပြီးတော့ထောက်ခံနေစေပဲ။အဲ့တော့ခင်ဗျားတို့ကလည်းဒီတမလို့ရဲ့ကိုင်းတွယ်ပုံတွေကစနစ်မကျမနိုင်နေတဲ့ခါကျတော့ဘလို့တွေဖြစ်ကုန်လဲဆိုတော့အတမလို့ထောက်ခံသူတွေကဒေါသနဲ့ဒီ Yumi ကုန်ရပြီအခုဆိုရှင် online ပေါ်မှာတက်မလို့ကိုပြန်ပြီးတော့မကျင်နှက်စိတ်တွေနဲ့ပြန်ပြီးတော့ဟိုအကြမ်းတမ်းနဲ့စကားတွေနဲ့ပြန်ပြီးတော့ဘယ်လိုခေါ်မလဲဆိုရင်ဖွင့်နေတဲ့သူတွေအောင်ရှိကုန်ရပြီအဲဘာကြောင့်လဲခင်ဗျားတို့တက်မတော့ကာကြုံမင်း online အပါဝင်ပေါ့နော်အကောင်လုံးကိုပြောချင်တာကသူတို့ကိုခင်ဗျားအပြစ်ပြောစရာလည်းမလိုစိတ်ဆိုးစရာလည်းမလိုဒါတွေအားလုံးကခင်ဗျားတို့ရဲ့ပြုလုပ်မှုတွေကိုစောင့်ရမှုတွေပေါ်မှာအားမရလို့ဒီလူတွေကခံစားရတယ်ခံစားတဲ့အတိုင်းစိတ်မှခံစားတာကိုမခံစားတဲ့ခါကျပွင့်ဟန့်ပွင့်ပြီးတော့အော်ထွက်လာအော်ထွက်လာခါကျမှခင်ဗျားတို့ကိုဆဲသူတွေဖြစ်ကုန်တယ်ဒါပဲအဲ့လိုမျိုးဖြစ်ကုန်တာဘာကြောင့်မခင်ဗျားတို့ရဲ့ကင်တွဲပုံတွေရဲ့ပြီးတော့ဒေတာဆိုင်ရာကင်တွဲပုံတွေရဲ့ PDF တွေရဲ့လူတွေလုံးမှုတွေကဒါဒီချင်းရမှာပဲသွားပြီးပြဿနာဖြစ်နေတယ်နော်ဒါကိုပဲခင်ဗျားတို့ကတည်တည်ချာဒီပုတ်ဆောင်ခင်ဗျားတို့အဖြေရှာမှာ NASA ကနဲ့ဒီအိမ်ဆောင်ဆိုရဒါကိုပဲခင်ဗျားတို့အခြေပုတ်စာအဖြစ်ရှာမှာခင်ဗျားတို့ဘလို့မှသွားစိတ်ဆိုးစရာအကြောင်းမျိုးခင်ဗျားတို့ကိုခင်ဗျားတို့ပြန်မေးရမှာခင်ဗျားတို့ကအာနာ3ရက်ကိုချုပ်ကင်ထားတဲ့အတွက်ကြောင့်မို့လို့ခင်ဗျားတို့မှာတာဝန်အပြည့်အဝရှိတယ်ပြည်သူလူထုကိုအကယ်၍လုံခြုံမှုမပေးနိုင်လို့ရှိရင်စင်ပါနော်စင်ပါဟိုလုံခြုံရေးကာကွယ်ရေးတာဝန်ယူထားတဲ့ပုဂ္ဂိုလ်ခင်ဗျားစင်တင်ပါလေစင်ပြီးတော့ပြည်သူလူထုကိုကာကွယ်ပါအဓိကခင်ဗျားတို့ခင်ဗျားတို့စစ်တိုက်တာကျွန်တော်တို့ဘာမှမပြောလို့ဘူးပြည်သူလူထုနစ်နာပါတယ်အဲ့လေကျွန်တော်ပြောချင်တယ်ဟုတ်ပြီထားပါတော့ဒါစကိုင်းတိုင်းရဲ့ဖြစ်ပုံပြက်ပုံတွေပေါ့နော်ဘသူတွေကတောင်းကျမ်းနေဘသူတွေကထွက်ပြေးတိမ်းရှောင်နေရတယ်ဘသူတွေကအမာခံလုပ်ပြီးတော့သူတို့ကိုထောက်ပံ့နေတယ်ပြီးတော့သူတို့တွေကဘလို့မျိုးဒါစစ်တပ်နဲ့ကြောင်နဲ့ကြွက်ကစားတဲ့ပုံစံမျိုးကစားနေလဲဆိုတော့ကျွန်တော်ကခင်ဗျားတို့ကိုတည်တည်ကြပ်ကြပ်ရှင်းပြထားပြပါပါဘီနော်ရှင်းပြထားပြီးသွားပြီဆိုတဲ့ခါကျတော့ဒီကိစ္စကိုဘလို့ကင်တွယ်မလဲဆိုတာဟုတ်ပြီကျွန်တော်တို့ကပြည်သူဆိုတော့အဝေးကနေပြီးတော့ကြည့်နေတဲ့သူလည်းဖြစ်တယ်ကြားကွက်ထိုးလို့ရှိရင်ဘေးကကြည့်တဲ့သူကပို့ပြီးအကွက်မြင်ပါတယ်ခင်ဗျားတို့ဒါကတော့နားလည်လိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဘေးကကြည့်နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလည်းအကွက်မြင်တယ်။ဟုတ်ပြီမင်းတို့ကဝေဖန်နေတယ်ပြည်သူတွေဘက်ကပြောပေးနေရလဲမနဲ့ခင်ဗျားတို့ကကျွန်တော်မေးစရာမေးခွန်းရှိလာပြီ။ဟဲ့ကောင်မမောင်းနော်။ထားပါတော့ကိုမမောင်းကခင်ဗျားကတော့ဝေဖန်နေတာတော့ဟုတ်ပါပြီ။ခင်ဗျားမှာခုသူတို့ကာကွယ်ပေးခြင်းခင်ဗျားမှာဘာတွေအကြံပေးခြင်းလဲ။ဟုတ်လား။ကိုကဝေဖန်နေရင်မပြီးသေးဘူး။အကြံဉာဏ်ပေးနိုင်ရမယ်။ပြီးလို့ရှိရင်ဝေဖန်ထောက်ပြနိုင်ရမယ်။အမားတွေအကွက်တွေကိုမဝေမဝေဖန်ထောက်ပြနိုင်။ဟုတ်ပြီကျွန်တော်ကတော့ဒါတွေကိုဝေဖန်ထောက်ပြရမယ်အခုချိန်မှာ။ဘလို့မျိုးပြီးလို့ရှိရင်အကြံပေးတော့မယ်။ဘလို့မျိုးကင်တွဲတင့်တယ်။ဟုတ်လား။ဒါလေးကိုကျွန်တော်ကအကြံစပြီးပေးပါတော့မယ်။ဘလို့ကင်တွဲတင့်တယ်လဲဆိုတော့ခင်ဗျားတို့သိထားရမှာက NUG က PDF ဆိုတာ NUG ကြောက်ဖြစ်လာတယ်လို့ NUG ဆိုတာ PDF ကြောက်ဖြစ်လာတာ။ဟုတ်ပြီနော်။ဒီတစ်ခွဲကဆက်ဆက်မှုရှိနေတယ်။
NUG ကလည်းပြောထားပြီးသားသူတို့မှာကဘယ်လိုရှိနေပြဆိုတော့ကာကွယ်ရေးဝင်ကြီးဆိုတာလည်းရှိတယ်တမရလည်းရှိတယ်နိုင်ငံရေးဝင်ကြီးလည်းရှိတယ်သူတို့ကလည်းဒါအစိုးရတည့်ရဆိုပြီးတည်တည်ကြာကြာဖွဲ့စည်းထားတဲ့ဒါဘယ်လိုပဲဖြစ်ဖြစ်ခင်ဗျားတို့အတိမပြုတ်သည်ဖြစ်မရှိပြုတ်သည်ရှိဒါသူတို့အမြင်မှာသူတို့ကဒီအစိုးရပဲအစိုးရတည့်ရဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကလည်းနိုင်ငံတကာကိုသူတို့ကတရားဝင်ကြောင်းကိုသူတို့ကလိုက်ပြီးတော့အားထုတ်ထားတယ်ပြီးလို့ရှိရင်လိုက်ပြီးမိတ်ဆက်ထားတယ်နိုင်ငံတကာကလည်းသူတို့ဘာပဲဖြစ်ဖြစ်တရားဝင်သည်ရှိမဝင်သည်ရှိမင်းတို့ပြောရဲနားထောင်လို့တော့ရတယ်ဘာပဲဖြစ်ဖြစ်လူအများစုရှိတဲ့အတွက်ကြောင့်မလို့လူတွေရဲ့ခံစားချက်ကိုနားလည်အတွက်ကြောင့်နိုင်ငံတကာကသူတို့ဘာပဲဖြစ်စကားပြောတဲ့အတိုင်းတိုင်းရှိတယ်ဟုတ်ပြီနော်ဒါခင်ဗျားလည်းညင်းလို့မရဘူးအဲ့တော့နိုင်ငံတကာနဲ့သူတို့ကလည်းဘာပဲဖြစ်ဖြစ်ဒါနည်းနည်းပါပါတော့ဘလို့ပဲသူတို့ကိုဘလို့အခြေအနေမျိုးပေါ့နော်ဘလို့အဆင့်မျိုးပေးပြီးဆက်ဆံသူတို့မှဆက်ဆံရေးရတာရှိနေတယ်ရှိနေခါကျတော့ PDF နဲ့ NUG နဲ့ကတဖွဲ့တည်းပါဆိုတာမျိုးပါနိုင်ငံတကာလည်းညင်းမှာမဟုတ်ဘူးเนาะကျွန်တော်ပြည်သူကလည်းညင်းမှာမဟုတ်ဘူးနောက်တစ်ခုကဘယ်နိုင်ငံကောင်းဆောင်ပေါ့ဘယ်နိုင်ငံဥဆောင်နေတဲ့ဒီစူပါပါဝါမှလည်းညင်းမှာမဟုတ်ဘူးသူတို့ကတဖွဲ့တည်းဆိုတာအဲ့တော့ဒါကိုမျိုးအလုံးတိထားကြလိမ့်မယ်နိုင်ငံတကာလည်းတိထားကြတယ်ဟုတ်ပြီတိထားတဲ့ခါကျတော့ဒါဘာဖြစ်သွားပြီလဲ NUG ရဲ့မစင်မခြင်းထပြီးကြေညာလိုက်တဲ့ D-Day စစ်ခေါ်တံကိုခင်ဗျားတို့အလုံးမှတ်မိကြလိမ့်မယ်ဟုတ်လား D-Day စပြီးစစ်ခေါ်တဲ့အချိန်မှာတိုင်းရင်းသားလက်နက်ကိုင်တွေကလည်းဟေးမလုပ်တယ်မလုပ်ထိုက်သေးဘူးဆိုပြီးတော့တိုင်းရင်းသားလက်နက်ကိုင်တွေကလည်းသူတို့ကိုဝေဖန်တယ်နိုင်ငံတကာခေါင်းဆောင်တွေကလည်းအာသူကတော့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့သွားစီခြင်းနဲ့ဟာကိုမင်းတို့ကဘာဖြစ်လို့ဒီလေးတွေစကြင်ညာပြီးတော့တိုက်ခိုက်ဖို့ကြိုးစားတာလဲဒါနိုင်ငံရေးဒါအကြမ်းဖက်မှုပဲဆိုတာနိုင်ငံတကာကဒါကိုလက်ခံထားတယ်လက်ခံထားတဲ့ခါကျဒါပေမဲ့အဲ့လိုမျိုးနိုင်ငံတကာကသူတို့ကိုဝေဖန်သည့်တန်အောင်မှပဲ NUG ဆိုတဲ့အဖွဲ့အစည်းကမလုပ်လဲဒီ day fight မယ်သူတို့ကတိုက်မယ်ခိုက်မယ် fight မယ်ဆိုပြီးတော့သူတို့ရဲ့ဒီ PDF တွေဆိုလက်နက်ထောက်ပံ့မှုကြိုးစားတယ်လက်နက်ထောက်ပံ့မှုကြိုးစားသူတို့ကစစ်စတင်နေပါပြီဆိုပြီးတော့ပြောလာကြတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့ interview တွေနဲ့တက်တည်ထောက်ထားတယ်ရှိတယ်ဟလာတင်တာပြီးအင်တာဗျူးတက်တည်ထောက်ထားအဲ့တက်တည်ထောက်ထားပါလဲဆိုတော့ကျမတို့နိုင်ငံမှာစစ်ကစနေပြီစစ်ကစနေကျမတို့လည်းစစ်ကျင်ညာလာတယ်ကျွန်တော်တို့လည်းစစ်ကျင်ညာလာတယ်ကာကွယ်ဝင်ကြီးလည်းရှိတယ်တိုက်ခိုက်ရေးစနေပြီဟောအဲ့တော့စစ်ကိုစကျင်ညာပြီဟေးဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ဒါကမြန်မာပြည်မှာစစ်ဖြစ်နေပြီဆိုတာကိုလက်ခံထားရလိမ့်မယ်เนาะအဲ့တော့နာဆာကကလည်းသူတို့ကစစ်စတိုက်ပြီဆိုတော့ခုခံစစ်ကတော့နာဆာကပြန်ပြီးတော့တိုက်ရတော့မှာပဲဟလာစစ်စပြီဆိုရင်စစ်ကိုပြန်ပြီးတော့ခုခံမှာစစ်ဆိုတာနှစ်ဖက်တိုက်ချင်မှာဖြစ်တာလေဟုတ်လားအဲ့တော့နှစ်ဖက်စလုံးစစ်တိုက်ပါပြီအဲ့တော့ဟုတ်ပြီစစ်ဖြစ်ပြီဆိုတဲ့ခါကျတော့ဘာလို့လာပြီလဲဆိုတော့ပြည်သူလူထုအတွက်ကိုနေရာလို့လာပြီပြည်သူလူထုအတွက်စစ်မဲ့စုံဆိုတာလို့လာပြီနော်စစ်မဲ့စုံပေါ်ဆောင်ဖို့လိုအပ်နေပါပြီဘာကြောင့်လဲဆိုတော့သူတို့ကစစ်ကျင်ညာရဲ့အတွက်ကြောင့်မို့လို့နိုင်ငံတော်အစိုးရကအခုနာဆာကနဲ့ဒီအင်ဆောင်အစိုးရကစစ်မဲ့စုံဖြစ်တဲ့ဇုံတစ်ခုကိုပေါ်ဆောင်တဲ့တရားဝင်ပေါ်ဆောင်ခွင့်ရှိပါပြီ။ဘယ်အစိုးရပဲဘယ်နိုင်ငံကောင်းဆောင်မှာမများလို့ဒါနဲ့ပတ်သက်ပြီးတော့လက်ညှိုးထိုးလို့မရတော့ဘူး။ဘာကြောင့်လဲ?သူတို့ကစစ်ကျင်ညာရဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကစစ်မဲ့စုံပြည်သူစစ်စစ်တွေအတွက်ထားပေးရပါမယ်ဆိုတော့လုပ်ရက်ကဘယ်အစိုးရမှာခင်ဗျားတို့ပေါ်မယ်ဆိုလို့ရှိရင်ဝေဖန်လို့လည်းမရတော့ဘူး။အပြစ်ပြောလို့လည်းမရတော့ဘူး။လုပ်ပိုင်ခင်ဗျားတို့မှာလုပ်ပိုင်ခင်ဗျားတို့မှာအပြစ်ရှိသွားပြီ။စစ်မဲ့စုံဆိုတာမျိုးလုပ်ပေးရပါတော့မယ်။စစ်မဲ့စုံလုတ်ပေးပြီးွားလို့ရှိရင်ဒါစစ်ဖြစ်ခြင်းတဲ့သူချင်းချင်းသွားဖြစ်ရမှာပြည်သူလူထုကိုတော့ပဲပို့ရမယ်စစ်မဲ့စုံကိုပို့ရမယ်အဲ့တော့ခုစကိုင်းတိုင်းခင်ဗျာတန့်စင်မျိုးလို့ပါတော့မှာဟုတ်ထွက်ပြေးနေရတဲ့ပြည်သူတွေအတွက်စစ်မဲ့စုံဆိုတာလိုအပ်နေပါပြီနော်အဲ့စစ်မဲ့စုံကိုပို့လိုက်ပါပို့ယူရတဲ့ခါကျတော့ရှိရင်အဲ့ဒီမှာရှိနေတဲ့ PDF နဲ့ခမားတို့နဲ့တီးတန့်စစ်ကိုစစ်ချင်းအဲ့မှာသွားပြီးဖြေရှင်းကြပါပြည်သူလူထုမနစ်နာစေချင်ဘူးနော်စစ်မဲ့စုံစကိုင်းတိုင်းမှာကျွန်တော်တို့လိုအပ်နေပါတယ်နော်စကိုင်းတိုင်းအတွက်စစ်မဲ့စုံလုပ်ပေးပါအဲ့မှာထွက်ပြေးခြင်းနေတဲ့သူတွေပြီးတော့အယူဝါဒမတူလို့ထွက်ပြေးခြင်းနေတဲ့သူတွေကအများကြီးပဲပိတ်မိနေစီဒီအမ်မလုပ်ချင်မနဲ့လုပ်နေရတဲ့သူတွေကပိတ်မိနေတဲ့သူတွေကအများကြီးပဲအဲ့တော့ဒီလူတွေအတွက်စစ်မဲ့စုံပေါ်ဆောင်ပေးပါစစ်မဲ့စုံဆိုတာဘာလို့ရမလဲဆိုရှင်ကျွန်တော်တို့ဒါစစ်မဲ့စုံခင်ဗျားတို့ဒီနာဆာခါဟိုကလည်းနည်းနည်းတုံးတာပါမယ်ဗျာသိလားခင်ဗျား88ကိုခင်ဗျားမမီဘူးဆိုတော့မရှိပါဘူးနော်88ခင်ဗျားတို့ကောင်းကောင်းလေးနားလည်ခင်ပါပါခင်ဗျားတို့ကျွန်တော်လည်းအများကြီးကြည်ပါနော်88မှာဘယ်လိုလုပ်သွားလဲ88ကဒါစစ်မဲ့စုံမဟုတ်ဘူးเนาะ88မှာလည်းအခုလိုမျိုးပေါ့လူအုပ်စုများနေတဲ့ရက်ရွာရက်ရွာတွေရှိရရန်ကုန်မြို့မှာเนาะတကယ်တမ်းပေါ့နိုင်ငံရေးကမောက်ကမောက်ဟိုအေးလာဝါလာဆိုရှင်ဘေးကစားလဲဆိုရှင်အဲ့ဒီကပဲစားတယ်88မှာဘေးကစားလဲအဲ့ဒီမျိုးတွေကပဲစားတယ်ဘာကြောင့်လဲဆိုအဲ့ဒီမျိုးတွေမှာလူကြီးကြက်တက်ပြီးနေကြတယ်နေကြတဲ့ခါကျတော့ပြီးရင်အဲ့မျိုးမှာပဲခါလဲခေါ်မယ်ဒူးစီအဲ့မျိုးကလည်းဖြစ်ပြီးနိုင်ငံရေးဆိုအေးလာဝါလာဆိုလည်းအဲ့မျိုးကပဲထွက်တယ်
ဘယ်မျိုးတွေလဲဆိုလို့ရှိရင်ကျွန်တော်သိကြဖာစာပလာတို့နောက်ပြီးတော့ဒီကြီးမနိုင်တို့နောက်တော့အိုက်ဆင်မလိုက်တို့ဟုတ်လားအဲ့လိုမျိုးပေါ့ဟိုအများကြီးပေါ့ဗျာရှိပါနော်အဲ့ဒီမျိုးတွေမှာနေအဲ့တော့ဘာလို့ပလိုက်လဲဆိုတော့88မှာဟောကဦးတန်းရွှေတို့ဦးဆောင်တဲ့ဒီနာဖအဆိုရကသူတို့ကဒါဆင်မလို့ဆင်မဲ့ဆိုတော့ငါတို့အကြံပေးတော့ရှိသေးတယ်အဲ့ဒီရလူတွေကိုမြို့ပြောင်းပလိုက်အဲ့ဒီမှာရှိနေတဲ့နေထိုင်နေတဲ့လူတွေတော်တော်များများပါဘာကြောင့်လဲဆိုတော့မြို့သစ်ဖော်ဆောင်ပြီးပလိုက်တယ်ဗျာလိုင်သာယာတို့ရွှေပြည်သားတို့ဟုတ်လားဒီမြောက်ကလာတို့တောင်ကလာတို့တကုံမျိုးတစ်တောင်မြောက်တို့ပါတို့ဒါတွေကဘယ်သူကဖော်ဆောင်ပြလိုက်ဆိုရှင်နာဖဖော်ဆောင်ပြလိုက်တယ်ဖော်ဆောင်ပြလိုက်တဲ့ခါကျတော့အဲ့ဒီမှာစုနေတဲ့လူတွေတော်တော်များများကဘာဖြစ်သွားလဲဆိုတော့လူစုတွေပြကွဲပြီးတော့အဲ့ဒီမှာနေနေတဲ့ဟိုအပီတေတွေနိုင်ငံရေးနဲ့ပတ်သက်ပြီးလို့ရှိရင်နိုင်ငံရေးတော်ကြောင်နေနော်ဝေးလာဝါလာလုံးနေတဲ့သူတွေအကောင်အောင်ကိုဘယ်ကိုပို့လိုက်လဲဆိုရှင်အဲ့ဒီမျိုးတွေကိုပို့လိုက်တယ်40 60ခွက်တွေပေးလိုက်တယ်တတ်မှတ်မှတ်နေထိုင်ခွင့်တွေပေးလိုက်တယ်ပေးလိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့မြို့လည်းကျေသွားတယ်တစ်နည်းအားဖြင့်ဆိုလို့ရှိရင်မြို့လည်းကျေသွားတယ်မြို့တွေလည်းနိုင်ငံလည်းတိုးတက်သွားတယ်ပြီးတော့ပြည်သူလူထုကလည်းအဲ့ဒီမှာသူတို့ကြောင်းနေစောက်ပြီးပြီးလို့ရှိရင်တမဘာမှာဆိုင်နေပါသေးတေချာချပြီးတဲ့ခါကျတော့ပြည်သူလူထုကလည်းစိတ်တက်လူတက်ကိုတင်တယ်ဘာကြောင့်ဆိုတော့ပြည်သူဆိုတော့မြို့တယောက်နဲ့တယောက်လွှမ်းမိုးမှုရှိတယ်အနီချားထဲမှာနေအနီဖြစ်ပြီးတော့ဘယ်ခေါ်မှာအကြမ်းဖက်ခြင်းစိတ်ပေါက်လာမယ် PDF ကြမှာ PDF တွေးခေါ်ရဝင်လာမယ်အဲ့တော့နာဖာဘာလုပ်လိုက်လဲဆိုလို့ရှိရင်ဒီလူတွေအကုန်လုံးရောမြို့ပြောင်းလိုက်တယ်မြို့ပြောင်းလိုက်တဲ့ခါကျတော့နေရတီးကြတဲ့ကိုပိုင်အိမ်လေးတွေပါရင်းနေနိုင်လာတဲ့ခါကျတော့ပြည်သူလူထုကငြိမ်းချမ်းသွားတယ်88ကလွတ်သွားတဲ့ပုံစံနဲ့နော်အကျန်းကိုလှတယ်အဓိကပါလဲဆိုတော့အဲ့ဒီအဲ့ပြီးတော့မှအဲ့မှာစစ်မဲ့စုံလုပ်ပြီးတော့88စစ်မဲ့စုံပေါ့ဗျာနော်ဒါပြောရမယ်စစ်မဲ့စုံပုံစံမျိုးတွေအဲ့တော့မှအကုန်လုံးလိုချင်တဲ့သူတွေသူတို့ဆွဲစီသွားတယ်အပြောချင်တာကပြည်သူလူထုကြားထဲမှာမြို့လေနံပါတ်1ချက်အဲ့လိုလှုပ်ချင်းအပြည့်88ကဒါလှုပ်ချင်းအပြည့်ပေါ့နော်ဘာဖြစ်သွားလဲဆိုရှင်မြို့တစ်တတိုးလာတယ်ပြီးတော့မြို့ရွာတိုးတက်လာတယ်ပြီးတော့နေနေပုံမှန်ဆိုလို့ရှိရင်နေထိုင်တဲ့နေထိုင်လို့ကောင်းတဲ့မြေဧကရီတိုးတက်လာတယ်ကျောင်းတွေတိုးတက်လာတယ်ဆက်ဆက်ရာလူတွေတိုးတက်လာတယ်88ကလုံသွားတဲ့ပုံစံလေဟုတ်လားဒါက88ကသူ့ကိုလူစုခွဲပြလိုက်တဲ့ပုံစံပါခမောက်စကိုင်းတိုင်းမှာအခုစကိုင်းတိုင်းရဲ့အဲ့လိုမျိုးပေါ့နော်စုမိနေကြတဲ့နေရာရှိတယ်အဲ့လိုမျိုးဒုစရိုက်သမားတွေပေါ့စုမိနေကြတယ်ဒီစကိုင်းတိုင်းဖြစ်ပေါ်မှာတန်ဆယ်မျိုးတို့ဘာလို့ပါစကိုင်းတိုင်းမှာစုမိနေကြတယ်အဲဘလို့ခေါ်မလဲအရန်ကိုအနေအုပ်စုတွေနဲ့အဲ့လိုမျိုးပေါ့အဲ့လိုအပေတေတွေစုနေကြနေရဖြစ်နေကြပြီခုကပီစတေးရှောင်ကြမယ်လာဖိုင်းပြီးလို့ရှိရင်စစ်တပ်ကပြန်သွားပြီးဟေးဆိုလို့ရှိရင်အာတနတ်တကားကားနဲ့တူမီတကားကားနဲ့ဆိုင်ကယ်တကားကားနဲ့အော်ဒီဘန်းနဲ့ဘာနဲ့လောက်တာအာဘယ်ရမှပြန်လာမဟုတ်စတေးရှောင်ကြီးပြန်လာတဲ့ဟာကိုဟိုဒီသူတို့ကသူတို့ဒီဘန်းနဲ့ဘာစုပြီးတော့သူတို့အုပ်စုလေးနဲ့စုပြီးတော့ဗီဒီယိုလေးရိုက်ပြီးတော့ online မှာတင်တာမှန်တယ်ကဘာမှစတေးရှောင်ကြီးပြန်လာဘယ်မှာသွားတိုက်ရင်ပြန်လာမှာမဟုတ်အဒီလူတွေအကုန်လုံးကိုဘာလို့သိလဲဆိုတော့သူတို့ကစစ်ကြင်ညာရဲ့အတွက်ကြောင့်မဟုတ်လို့ခင်ဗျားတို့ကလည်းစစ်မဲ့စုံဆိုတာဖော်ဆောင်ခွင့်ရှိသွားပြီစစ်မဲ့စုံဖော်ဆောင်လိုက်ခြင်းအဖြစ်အဲ့ဒီမှာရှိနေတဲ့ဒါထွက်ပြေးခြင်းတဲ့သူတွေလုံးဝပြင်းငြင်းချမ်းနေခြင်းတဲ့သူတွေအကုန်လုံးစစ်မတိုက်ခြင်းတဲ့သူတွေအားလုံးကိုစစ်မဲ့စုံကိုပို့လိုက်တဲ့ခါပြီးတော့ပို့လိုက်တော့ဘိုးလုံးကမြောက်ကလာတို့လှိုင်းသာယာတို့ရှိပီသားတို့မြို့သစ်ဖော်တယ်လို့ပဲအဲ့ကလူတွေကိုခင်ဗျားအဲ့ကိုပို့လိုက်ပါလားပို့ပြီးလို့ရှိရင်ဘာပဲဖြစ်ဖြစ်စစ်မဲ့စုံလည်းဖြစ်တယ်ပြန်ရက်ခွက်တွေလည်းတိုးတက်သွားတယ်မြို့ရွာတွေလည်းတိုးတက်သွားတယ်ပြီးတော့ဟိုဘက်မှာရှိနေရဟီလာဝါလာအလုပ်နဲ့အုပ်စုလည်းကွဲသွားတယ်ကွဲသွားပြီးတော့88ကလုတ်သွားပုံစံရယ်နော်အဲ့ဒီမှာရှိနေတဲ့ PDF ဆိုတီးတန်နဲ့ကြံတယ် PDF ဆိုတော့ကျွန်တော်စွမ်းတော့ပြောသလိုပေါ့သူတို့က People Defense Force ပေါ့နော်ပြည်သူ့ကာကွယ်ရေးတပ်တယ်မြန်မာလိုပြောမယ်လေဆိုလို့ရှင်မှန်တယ်ကသူတို့ကပြည်သူအကာအကွယ်ယူနေသူတို့ကာကွယ်ယူနေတဲ့ပြည်သူကိုသူတို့ခင်ဗျားတို့ကမလုပ်ရမယ်ဆိုလို့ရှင်တန်တန်ပြပြနေရမှာစစ်မဲ့စုံထူထောင်ခွင့်ရှိသွားပြီ။ဘာကြောင့်လဲ?တို့ကဒီလေးကျညာအတွက်ကြောင့်ခမရတရားဝင်လုပ်ပိုင်မှရှိတယ်။စစ်မဲ့စုံနော်။အဲ့တော့တို့ကတရားဝင်ကျညာထားတဲ့အတွက်ကြောင့်မို့လို့ပြည်သူကိုအကာအကွယ်တို့အကာအကွယ်ယူနေတဲ့ပြည်သူတွေကိုတို့အကာအကွယ်ယူနေတာပေါ့နော်။အဲ့ဒီအားလုံးကိုခမရတို့ကဘယ်ပို့ရမလဲဆိုလို့ရှင်စစ်မဲ့စုံကိုပို့ပြီးသွားချေ။အဲ့မှာခမရတို့တန်တန်လေးခမရတို့နဲ့ခမရခမရတို့ဘာပဲဖြစ်ဖြစ်ကျွန်တော်ဘာမှဝင်မပါဘူး။ပြောလို့ပြောမှာမဟုတ်ဘူး။ဘာကြောင့်လဲ?ဟိုကလည်းစစ်ကျညာတယ်။ခမရတို့ကလည်းစစ်တိုက်တယ်။စစ်သားဆိုတာစစ်တိုက်ရမှာဟိုကလည်းစစ်ကျင်ညာတဲ့ကြောင်မဟုတ်စစ်သားချင်းချင်းတိုက်တာကျွန်တော်ဘာမှမပြောလို့ဟိုကပြည်သူကကြားထဲကခံနေရတယ်အခုဆိုရင်ထန့်စင်မျိုးတို့ဘာလို့ပုံစံမျိုးတွေမှာဘာတွေဖြစ်လဲဆိုတော့ကြားပဲဆိုလို့ရှိရင်ဟိုအုပ်စုကြီးဝင်လာတယ်နောက်တနတ်တွေအတူမင်းတနတ်တကားကားနဲ့အဲ့အိမ်ကိုအမြင်မတူတဲ့အိမ်တွေဆိုလို့ရှိရင်မီးရှို့မှုတွေလူတွေကိုတပ်ဖြတ်မှုတွေပါဖြစ်နေတယ်ချို့တွေကကြောက်ရွံ့ထွက်ပြေးနေကြတယ်ဘာပဲဖြစ်ဖြစ်သူတို့နှလုံးသားဘလို့မှသွားပြီးတော့စိမ့်နေဟာဘလို့မှနေအောင်လုပ်လို့မရလို့ခင်ဗျားတို့ကျွန်တော်ပြောပြပါရမလားเนาะဘာနဲ့အလားတဏံပြတာလဲခင်ဗျားတို့ပြတာလဲဒ
ဒီပြီးခဲ့တစ်ခေါက် live ဒီမှာကျွန်တော်ပြောပြထားတယ်လုံးဝတချို့ recommend ဆိုလို့ရှိရင်သူနဲ့မတည့်တဲ့အစားအစာအကျွေးဘလို့မှစားလို့မရဘူးအဲ့လိုမျိုးဒီ condition တွေရှိတယ်အဲ့တော့သူတို့ကသူတို့နိုင်ငံရေးအမြင်မတူတဲ့ဘလို့မှစိမ့်လို့မရဘူးအဲ့ဘလို့မှနီးလို့မရဘူးစိမ့်တဲ့သူကဘလို့မှခံစားလို့မရဘူးအဲ့တော့သူတို့ကအခုအချိန်ကြီးလေစိမ့်နေတော့မဲ့နောက်ဆုံးထပ်သက်သည့်စိမ့်နေမဲ့သူတွေရှိတယ်အဲ့လိုစကိုင်းတိုင်းမှာအဲ့ဒီလူတွေအားလုံးကိုခင်ဗျားတို့ကမျိုးသစ်ဖော်ဆောင်ပြီးတော့သူတို့နေရာတီးတီးတန်းတန်းပေးပြီးအမအကာအကွယ်အဆောင်ရှောင်တယ်မထားသင့်ဘူးလားခင်ဗျားတို့စဉ်းစားအဲ့လိုလုပ်လိုက်ချင်းအပြင်သူတို့အကာအကွယ်ယူနေတဲ့ပြည်သူကလည်းဘယ်ရောက်သွားမလဲဆိုတော့ရှိရင်သူတို့ရဲ့ဘန်ကာတွေဖြစ်သွားပြီသူတို့ကအခုပြည်သူဘန်ကာလို့ပြောအကာအကွယ်ယူရတာနော်အကာအကွယ်သူတို့ဘန်ကာတွေအားလုံးခင်ဗျားတို့ရွှေ့ပေးလိုက်လို့လည်းဖြစ်သွားတယ်တရားဥပဒေနဲ့လည်းညီတယ်စစ်မဲ့ဆိုဖော်ဆောင်တာတရားဥပဒေနဲ့လည်းညီတယ်ဒါခင်ဗျားတို့အမြင်လုပ်ပေးလိုက်လို့ရှိရင်ပြည်သူနဲ့ PDF နဲ့ခွဲခြားလိုက်ပြီ PDF ဆိုသူတို့အမိခံထားတဲ့ဒီလိုအကာအကွယ်ရင်းနဲ့တက်ကခွဲခြားလိုက်မှမဖြစ်သွားဘူးလား။ဩဖြစ်သွားတဲ့အခါကျတော့ခင်ဗျားတန်တန်နဲ့ခင်ဗျားကလည်းလွတ်ချင်တာလွတ်ကြတယ်နော်။နိုင်နိုင်တဲ့သူစားတော့ကျွန်တော်မပြောလို့ဘူး။ဒီအဲ့လိုမြို့တက်လည်းဖြစ်သွားမယ်စစ်မဲ့ဆောင်လည်းဖြစ်သွားမယ်နော်။88ကလွတ်သွားတဲ့ပုံစံပေါ့။အမန်တကယ်88ကအမန်တကယ်စစ်မဲ့ဆောင်မဟုတ်ဘူး။အဲ့ဒီသူတွေအကုန်လုံးကိုအမျိုးဘယ်ခေါ်မလဲ။အပေတင်နဲ့တကယ်ဟိုနိုင်ငံရေးဘယ်ခေါ်မလဲတောကြောင်နဲ့ပြည်သူစစ်စစ်ကိုခွဲထုတ်လိုက်တာပါပြည်သူစစ်စစ်တွေကအေးစစ်တွေတိုင်းစားတော်ပြီးမြို့တစ်တည်းမှာပျော်ရွှင်သွားပြီအဲ့တော့မှသူကသူဆွဲပြီးတော့ထိမ့်သိမ့်သွားဒါ88ကလုတ်တဲ့ပုံစံနေเนาะအခုဒါဒီအခုချိန်မှာခင်ဗျားတို့ကတစ်ဖက်ရဲ့အမားကတစ်ဖက်ရဲ့မစင်မချင်းနိုင်ငံကိုဖောက်ခွဲတဲ့ဖောက်ခွဲမှုကြံစည်မှုကခင်ဗျားတို့တက်အခွင့်အရေးပဲအဲ့ပါလေစစ်မဲ့ဆောင်ထူထောင်ပေးပါပြည်သူလူထုစစ်စစ်တွေအားလုံးစစ်မဲ့ဆောင်ကနေပါစေစစ်မဲ့ဆောင်ဖြစ်တဲ့အတွက်ကြောင့်မလို့မြို့တစ်လည်းပေါ်ဆောင်လိုက်သူဖြစ်သွားတယ်အဲ့ဒီခုလောက်ရှိတာပေါ့အဲ့ဒီမျိုးတွေတွေကိုတော့တေချာလုံးလုံးဒါပါ။ဘာကြောင့်လဲဆိုတော့ COVID-19 ကကူးစက်မြန်တယ်လို့ပဲ။အဲ့ဒီသူတို့နေဦးတော်လိုက်ရေးဆိုတဲ့စိတ်ခံစားချက်ကြီးရတယ်။ကူးစက်မြန်တယ်။ဒါအဲ့စိတ်ခံစားချက်ကြီးရဘာကောင်းမလဲ။ခံစားချက်ကအရန်များတဲ့ခါကျတော့စိတ်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ဝေဒနာတစ်ခုလို့ပြောတာ။အဲ့ဒါကြီးကလည်းအရန်ကူးစက်မြန်တယ်။အဲ့ဒါကိုခင်ဗျားတို့သတိထားအောင်။အဲ့တော့ခင်ဗျားတို့စိမဲ့ဆုံးပါလဲ။အကာအကွယ်တေချာထားပါနော်။ပြီးရင်ခင်ဗျားတို့ကစကိုင်းတိုင်းမှာအဲ့ဒါဆက်လက်ပြီးကြံစီပါ။အဲ့တော့ပြောချင်တာကအခု 4G ကောနဲ့အဲ့ဒီစကိုင်းတိုင်းဟာတော့တူနေရနော်အဲ့ခင်ဗျားတို့ညင်းလို့မရဘူးဘာကြောင့်လဲဆိုတော့ခင်ဗျားတို့သွားလို့ရှိရင်ပြီးပြီအကအမှန်အနဲ့တူပြီးတကားကားနဲ့လမ်းပေါ်ပြန်ရအောင်လားအဲ့ခင်ဗျားတို့ကတပတ်တစ်ခါတော့တော့တည်ကင်းဝင်ပါလေအဝင်သွားလို့ရှိရင်တော့ညင်သွားပြန်ပြီ hey station station အဲ့ပုံစံမျိုးတွေဖြစ်နေတယ်အဲ့တော့အဲ့ဒီမှာအုပ်ရိုးရိုးကြောက်ရိုးရိုးစုနေအောင်အုပ်နဲ့ကြောက်နဲ့ဖယ်လိုက်ခွဲလိုက်ခွဲပြီးရင်အုပ်ကိုအုပ်နေရမှာသာကြောက်ကိုကြောက်နေရမှာသာပြီးလို့လို့တော့ဘောပါလားဒါခင်ဗျားတို့အခု NASA ကလောက်ပါတဲ့ပုံစံနေပေါ့နော်ဒါကျွန်တော်ကဒါမျိုးပဲအကြံပေးခြင်းတယ်ဟုတ်ပြီတန့်စင်ပြရဲ့ပုံစံကိုကျွန်တော်ကဒါအကြံပေးသွားပြီပါပြီနော်ကဲခင်ဗျားတို့ကျင်းနေကြရလားကွန်မန့်လည်းမဖတ်ဘူးမဟုတ်ဘူးဖတ်တယ်နော်ဖတ်တယ်ခင်ဗျားတို့ဆဲနေရလေမမြင်ဘူးမဟုတ်လားမြင်တယ်ခင်ဗျားတို့ကွန်မန့်တွေအကုန်လုံးရေးသမျှလည်းကျွန်တော်အကုန်လုံးဖတ်ပါတယ်ဖတ်တဲ့အတွက်ကြောင့်ခုခင်ဗျားတို့သိရမှာကသူခံစားချက်ကိုခံစားချက်နားလဲပါအခုကျွန်တော်အခု live လွှင့်နေတယ်ကျွန်တော် line လွှင့်တဲ့ချိန်မှာကျွန်တော်မကျင်တဲ့သူတွေအများကြီးပဲကျွန်တော်သိတယ်နိုင်ငံတကာမှာရှိနေတဲ့သူတွေကကျွန်တော်မကျင်တဲ့ကြောက်ပြောတယ်ကျွန်တော်ပြောဟောမှုတွေကအဲသူတို့အမြင်မှာတော့တစ်ဖက်သက်ဆန်တယ်ပေါ့ဗျာနော်ကျွန်တော်အမြင်မှာတော့ကျွန်တော်ရဲ့မှန်တရားလေးနော်အဲ့တော့ပြောချင်တာကကျွန်တော်မမှန်ဘူးကျွန်တော်မားတယ်ဟေ့ဆိုရှင်ဝေမှန်မှာထောက်ပြပါကျွန်တော်နဲ့လာစကားပြောလဲရတယ်နော်ကျွန်တော်နဲ့ပြောချင်တာစကားဝင်ပြောလဲရတယ်ပြီးလို့ရှိရင်အချင်းချင်းကြားထဲမှာဟုတ်ပြီမင်းယူဆတဲ့ဘာတွေတော့မားနေကွာဆိုရင်ထောက်ပြပါထောက်ပြလို့ရှိရင်ကျွန်တော်ကလည်းကျွန်တော်ဘာအမှန်ကြောင်းကိုပြောမယ်ခင်ဗျားတို့ပြန်ပြီးဝေမှန်ထောက်ပြကြမယ်ပြီးတယောက်နဲ့တယောက်နဲ့ညင်ညင်နိုင်နိုင်စကားပြောကြမယ်ပြီးရင်နိုင်ငံရေးမှာညင်ညင်နိုင်နိုင်မရှိတင်ဘူးလားအခုခင်ဗျားတို့လုပ်တဲ့ပုံစံတွေကဒါလဲဆိုတော့ကျွန်တော်ကိုချိန်ချောင်းမှုတွေအတန်အငယ်ချိန်ချောင်းမှုတွေပြီးရင်ပုတ်ခေါ်မယ်ဆိုလို့ရှိရင်ဒီလူကိုဝိုင်းမလုပ်ကြသေးဘူးလားဆိုပြီးနိုင်ငံတကာကနေပြီးကျွန်တော်ကိုဝိုင်းဆော့အော်နေတဲ့သူတွေကျွန်တော်ပုံမှာအကြမ်းဖက်မှုတွေဖြစ်လာအောင်ဆော့အော်နေကြတယ်ဒီလူဆော့အော်မှုတွေအကုန်လုံးကိုဒီလူခင်ဗျားတို့ဆော့အော်လိုက်လို့ကျွန်တော်ရက်သွားမှာလားအဲ့လိုရက်သွားလိုက်လို့ရှိရင်လည်းဘာထူးမှလည်းလေခင်ဗျားတို့ကအခုနိုင်ငံရေးကိုခင်ဗျားတို့ကိုယ်တိုင်မလုပ်တတ်သေးဘူးအခုနိုင်ငံတကာမှာဒီမျိုးမှလည်းရှိတယ်ဒီမျိုးမဟုတ်ပါဘူးကျွန်တော်နေတဲ့နိုင်ငံမှာလည်းရှိတယ်အခုကျွန်တော်က live တွေပြောနေ live တွေပြောတဲ့ခါကျတော့ကျွန်တော်ဒလန်ရှင်းလင်းရေးတဲ့ဩဒလန်ရှင်းလင်းရေးလုပ်မဲ့အစားဒလန်ဘာကြောင့်ဖြစ်ရလဲနိုင်ငံရေးတကယ်နားလည်တဲ့သူဆိုလို့ရှိနော်ဒလန်ရှင်းလင်းရေးကျွန်တော်တို့ပဲဟိုကောင်မျိုးလို့ရှိရင်ဥတည်ပြီးတော့ပြဿနာရှာမဲ့ပုံစံမျိုးတွေသူတို့ကရေးထားတယ်ရေးတဲ့ခါကျတော့ခင်ဗျားတို့အသက်ရွယ်တွေကြီးလိုက်တဲ့ခါကျတော့လည်းကျွန်တော်ထက်မကြီးဘူးဆိုလို့ရှိရင်ဆယ်စုနှစ်တစ်စုစီလောက်ကြီးကြပါလေကျွန်တော်ကြည့်ရအောင်အဲ့တော့ခင်ဗျားတို့အတွေးခေါ်ကအခုချိန်ထိနိုင်ငံရေးကိုလူရိုင်းဆန်ဆန်ပဲလွတ်တက်သေးတယ်။အဲ့တော့ခင်ဗျားတို့88မှာခင်ဗျားတို့တက်ကြွရတဲ့သူတွေဖြစ်ခဲ့ကြတယ်။အဲ့ဒီချိန်မှာကျွန်တော်ကြည့်တော့ဩ
မင်းတို့ဒီလောက်ဟိုတုန်းက88မှာခင်ဗျားတို့အသက်ငယ်တုန်းကတော့မှာပဲနိုင်ငံရေးဆိုတော့နားလေခဲ့ဖို့ဆိုတာမလဲအခုလိုမျိုးအသက်ကြီးတဲ့အချိန်မှာနိုင်ငံရေးကိုမလုပ်တတ်သေးဘူးနိုင်ငံရေးကိုမဆွေးနွေးတတ်သေးဘူးနိုင်ငံရေးနဲ့ပတ်သက်ပြီးတော့တယောက်ကိုတယောက်အမြင်ကိုတယောက်ကဆွေးနွေးငြင်းငြမ်းဆိုတာဆွေးနွေးညှိနှိုင်းဖြေရှာမှုတွေမလုပ်တတ်သေးဘူးအသက်50ကျော်နေတော့ဒီလူတွေကဟိုတုန်းကအသက်20လောက်ဆိုလို့ရှိရင်ဒါဘလောက်ထိဒီလူတွေကနိုင်ငံရေးနဲ့ပတ်သက်ပြီးတော့နားတွေပိတ်ပြီးတော့တကယ်ကိုဘယ်လိုခေါ်မလဲဆိုလို့ရှိရင်သူတို့ဘာတွေဖြစ်ခဲ့ဖြစ်ခဲ့သူတို့ကထိုက်တန်လို့ပဲကျွန်တော်ကသဘောထားရတာလေဘာကြောင့်လဲတလားဒီလောက်အသက်အရွယ်ကြီးနေပြီအဲ့တော့ကိုကျွန်တော်အခုလိုက်လွင့်နေအောင်ကိုလာပြီးတော့ဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ချိန်ချောက်တယ်အကျွန်တော်ကိုမလုပ်မညာလုပ်မဆိုပြီးတော့ဒီအသက်အရွယ်ကြီးဒီမှာသူတို့အသက်အရွယ်တွေမှမထောက်ကျွန်တော်ကိုချိန်ချောက်တယ်ဟုတ်ပြီချိန်ချောက်လို့ကျွန်တော်ကကြောက်သွားမယ်ဆိုတဲ့မှာကျွန်တော်မပါဘူးเนาะဘာကြောင့်လဲကျွန်တော်အမှန်တရားဘက်ကယက်တည်နေတယ်ကျွန်တော်အမှန်တရားကိုကျွန်တော်ယုံကြည်တယ်เนาะတရားဥပဒေပေါင်းရင်းကရှင်းမလားเนาะစကားစင်မြင့်ပေါ်မှာစကားပြောပြီးရှင်းမလားလိုပဲဖြစ်ဖြစ်ကျွန်တော်ကရှင်းမရတယ်စိတ်လန်းစိန်ခေါ်တယ်ကျွန်တော်စီဖုံးဆက်လာပါကျွန်တော်စီကိုဝင်ရောက်လာပြီးဆွေးနွေးပါရပါတယ်ပြီးရင်ကျွန်တော်ပါမားနေဆိုတော့အကေလိုအဲ့လိုသူတို့ဘက်ကထောက်ပြချက်တွေမှန်ရင်တော့မှကျွန်တော်ရှော့ပြီးမယ်ဟုတ်လားအဲ့လိုမျိုးပြောရမယ်အစားဒါကလူရင်ကျေးတို့လူအတွေးဖို့မြင့်တဲ့သူတွေလောက်တာနော်ခေါတော့က88ကျောင်းသားဟောင်းနေပါဆိုတဲ့လူတွေကကျွန်တော်တို့ကိုမပြောလဲဆိုတော့ဒီလူတွေကိုတလန်ရှင်းလင်းရမယ်နော်မင်းတို့တွေအခုအသက်တွေလည်းကြီးနေပြီအခုချိန်ထိတောင်မှနိုင်ငံရေးကိုရင်းရင်းကျေးကျေး civilize ဆီအောင်မလုပ်တတ်သေးတဲ့အခါကျတော့မင်းတို့88တုန်းကမင်းတို့တွေကိုဒါဒီဥနေဝင်နာအဖကနာအဖအေးပေါ့နာဝတကမင်းတို့တွေကိုဒါဖြိုခွဲခဲ့တာတွေကမင်းတို့နဲ့ထိုက်တန်လို့ပဲသူကဒါဝတ်ပြောရတော့မှာပဲ။ဘာကြောင့်လဲဆိုတော့မင်းတို့ကိုယ်တိုင်ကအကြမ်းဖက်တဲ့စိတ်ပဲ88မှာရှိခဲ့တယ်။88အတွေးကိုအကြောင်းသားဟောင်းနေနော်ကျွန်တော်ကိုဟိုဘယ်လိုခေါ်မလဲဆိုတော့အခုရန်ရှာကျင်တဲ့သူတွေတော်တော်များများတယ်မကြည့်လိုက်တော့မင်းတို့ငါတဲ့10နှစ်လောက်ကြီးကြပါတယ်မရှိဘူးဆိုရှင်10နှစ်ဆိုတော့အကိုရွယ်လေးပေါ့ကောနော်အဲပြောချင်တာကမင်းတို့ကိုယ်တိုင်ကမင်းတို့နဲ့တန်လို့မင်းတို့88မှာမင်းတို့ရခဲ့တယ်ဘယ်သူကသဘောထားဘာကြောင့်မင်းတို့ကိုယ်တိုင်ကနိုင်ငံရေးကိုရင်ကျင်းချင်းဖြစ်ရှင်းတတ်တယ်အခုခေါ်နေတယ်ကျွန်တော်အခုလိုက်တွေပြောနေရင်မယ်ကျွန်တော်တို့ကိုလည်းပြောတယ်ကိတ်ဆွေးနေချင်းလားဘာတွေအလိုတိုးပူလျှော့လုပ်ချင်လဲနိုင်ငံရေးကိုနိုင်ငံရေးနဲ့ဖြစ်ရှင်းရမယ်ဟုတ်လားလူမှုရေးကိုလူမှုရေးနည်းနဲ့ဖြစ်ရှင်းရမယ်ပါမတယောက်တယောက်စိတ်လိုက်မှန်ပါအကြမ်းဖက်နေစရာမလိုဘူးရန်လုံနေစရာမလိုဘူးအဲ့လိုလုပ်လို့ရှိနေဒီနိုင်ငံတွေကဘာလဲဆိုတော့တရားဥပဒေနဲ့အညီအနေထိုင်တဲ့နိုင်ငံတွေဆိုတော့တရားကျွန်တော်ကရဲကိုဖုံးဆက်လိုက်ရုံပဲအကယ်ကျွန်တော်ကို online ပေါ်မှာသဘောချလို့ရှိရင်ကျွန်တော်ကတရားဆွဲလိုက်ရုံပဲလွယ်လွယ်လေးပါမမခက်ဘူးဘာကြောင့်လဲဆိုဒီနိုင်ငံတွေမှာကတရားဥပဒေနဲ့ဖြည့်ရှင်းကြတာအဲ့တော့အခုချိန်အထိဒီ88ကျောင်းသားပါဆိုတဲ့လူတွေကလူရိုင်းစိတ်ကမပြောက်သေးတဲ့ခါကျတော့ဩမင်းတို့ဒီလောက်အသက်အရွယ်ကြီးပြီမင်းတို့မှလူရိုင်းစိတ်ကမပြောက်သေးဘူးလားကျွန်တော်ကမေးစရာရှိလာပြီအဲ့လူရိုင်းဆိုတော့အဲ့တော့မင်းတို့ဒီအသက်ဒီရတော့မှလူရိုင်းဆိုတော့မင်းတို့88ကရိုင်းုံနေမကဘူးနော်မင်းတို့ကလုံးဝလူဘာလာတွေဖြစ်နေပြီဆိုတော့သူကသိလိုက်ရပြီအဲ့တော့ကျွန်တော်တို့ကတော့အထင်ကြီးတဲ့စိတ်ပေါ့အစကတော့88ကျောင်းသားဆိုရှင်အထင်မကြီးတဲ့တိုင်အောင်မှပဲဘာဖြစ်ထားထားတယ်အလေးထားတယ်နောက်ပိုင်းကျတော့တဖြည်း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 ခုလိုမျိုးဖြစ်ရတဲ့ကြုံလာခါကျတော့နှိုင်းရှင်မိလာလို့စိတ်တယ်မော်မင်းတို့ကတချမ်းပဲစိတ်ပဲရှိတာ哦အကဲပြကျွန်တော်ပြောတာလည်းမကြိုက်ကျွန်တော်စမ်းမပြောသလိုပါကျွန်တော်စီဖုံးဆက်လာပါဘောင်မောင်ကြီးဟုတ်လားမင်းပြောတာလည်းဒီလိုဒီလိုအမားနေတယ်ကွာဖြည့်ရှင်းညဆိုလို့ဟာဘာတွေကြောက်လဲကျွန်တော်လည်းကျွန်တော်ရဲ့အဆိုတွေကိုကျွန်တော်ပြောမယ်အများတို့ကပြန်ပြောပြောတဲ့ခါကျရင်အကဲဟုတ်တယ်မှန်တယ်ဆိုရှင်ကျွန်တော်တို့ကရှော့ပေးမယ်အကဲခင်ဗျားတို့ကအမားနေခင်ဗျားတို့ကရှော့ပေးတယောက်တစ်ယောက်အသက်အန္တရာယ်ရန်ရှာစရာဘာအကြောင်းမှမရှိတာဟုတ်လားသူရှိစက်ကြီးကျောင်းသားတွေဆိုတော့သူတွေကကျွန်တော်တို့ကိုလာပြီးတော့စိန်ခေါ်နေတာစိန်ခေါ်ပြီးတော့အမှန်ပြေနိုင်ငံရေးနည်းနဲ့ဖြည့်ရှင်းမဲ့လူရင်ကြီးကြီးဖြည့်ရှင်းမဲ့ဆိုလည်းမလာဘူးပြောလည်းမပြောရဘူးဩအဲ့တော့မင်းတို့88ကိုအထင်ကြီးဝင်နေတာပို့မင်းတို့88ကိုအထင်ကြီးဝင်နေတာ88ကပြောမယ်ဟဲ့ဆိုရှင်ခင်ဗျားတို့ခင်ဗျားတို့ကထိုက်တန်လို့ခင်ဗျားတို့ဒါဖြည့်ခဲ့တဲ့ဘဝတွေပဲဟုတ်ပြီနော်အားလေးကျွန်တော်က88နဲ့ပတ်သက်လို့ပြောချင်တယ်ဟုတ်ပြီဒါကျွန်တော်80တန်းဆယ်မျိုးနဲ့စကိုင်းတိုင်းကိုဘယ်လိုဖြည့်ချင်းနေလဲဆိုတော့ကျွန်တော်နံပါတ်ပထမတစ်ချက်နေနဲ့ပြောခဲ့ပြီဒါကျွန်တော်ပြောဆိုမှုတွေအားလုံးကိုဒါအခုရန်ရှာမှုတွေကြုံလာတယ်ကျွန်တော်လည်းဘယ်တော့မှနောက်ဆုတ်သွားမှာမဟုတ်ကျွန်တော်ပြောပြပါတယ်ကျွန်တော်မြေတာတရားကိုသာလင်းကျွန်တော်ကဦးဒူးထောက်မယ်ခေါင်းဦးညွတ်မယ်ကျန်တဲ့ဘယ်အရာမှကျွန်တော်ကကျွန်တော်တားလို့ရမှာမဟုတ်ဘူးကြောက်လည်းမကြောက်တတ်ဘူးနော်ကျွန်တော်မှန်နေသေးကျွန်တော်ဘယ်တော့မှကြောက်တတ်ပါဘူးတရားဥပဒေပေါင်းနဲ့ကျွန်တော်ရင်ဆိုင်ဖြည့်ချင်းသွားမှာပါအကောင်လုံးဟုတ်ပြီလားဒါတရားဥပဒေစီးမင်းပုံပြနော်အဲလိုအပ်လာရင်လည်းကျွန်တော်ရဲ့ရုံးကံမှုအားအင်ကိုကိုကိုကာကွယ်နိုင်တဲ့ဆိုရင်ကျွန်တော်မှအပြည့်ရှိပါတယ်။နော်ကာကွယ်နိုင်ဆိုရင်အပြည့်ရှိပါတယ်။ဘယ်သူမှကျွန်တော်မကြောက်တတ်ပါဘူး။ဟုတ်ပြီ။ဒါအခုဒါဒုတိယပိုင်းနေနဲ့ဒါကျွန်တော်တို့ရဲ့ကြုံတွေ့နေတဲ့ပုံစံကျွန်တော်ရှင်းပြပါတယ်။ဟိုတတိယတစ်ပိုင်းနေနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ကိုအရိယာသူတော်စင်ကြီးဖြစ်နေတတ်မှတ်ထားကြတယ်။
ဟုတ်ပြီအရိယတို့ဆိုတယ်သမဏမဟုတ်ဘူးခင်ဗျားတို့စိတ်ထဲကကျူညီတို့ဖျားလို့ပဲကိုယ်ကိုယ်ကိုယ်ပဲဒါပေမဲ့ကျုပ်တို့နဲ့ဘာမှမဆိုင်ဘူးဟုတ်ခင်ဗျားတို့ကျူညီတို့ခင်ဗျားတို့ထိုင်ကြတော့နေကြတော့နေကျွန်တော်နဲ့ဘာမှမဆိုင်ဘူးဟုတ်ပြီနော်ခင်ဗျားတို့ကဒါအရိယကြီးတို့ဆင်းကြီးပြီးလို့ရှိရင်သောတာပန်ကြီးသောတာပန်ဖို့တည်နေပြီဆိုတော့ကျွန်တော်စဉ်းစားရတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကြားနေခါကျတော့ကျွန်တော်ရဲ့ဒါထင်မြင်သုံးသပ်မှုလေးလည်းကျွန်တော်ကပြန်ပြီးမပြောသင့်ဘူးလားဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့သူကတကယ်ပဲအရိယာကြီးလားသူတော်စင်ကြီးလားဟုတ်ပြီအရိယာသူတော်စင်ဆိုတာဘာလဲဆိုတော့ဘောတီလူတွေနားလေကြရဲ့လားဘာသာရေးဆိုတော့ဘာလဲနားလေကြရဲ့လားကျွန်တော်ကမေးချင်တာကဟုတ်ပြီမက်လေးပါရှိတယ်နော်မက်လေးပါဖူလေးပါရှိတယ်ထာတောတာပန်ဘယ်နှမျိုးရှိတယ်လဲဆိုတော့သူတို့သိသလားပုတုရှင်ဘယ်နှမျိုးရှိတယ်ဆိုတော့သူတို့သိသလားဟလာအရိယာသူတော်စင်ဘယ်နှမျိုးရှိရဆိုတာသိသလားအဲ့ဒါကျွန်တော်မေးချင်တာဟုတ်ပြီတော့ပုတုရှင်ဘယ်နှမျိုးရှိတယ်လဲကျွန်တော်အရင်ဆုံးပြောပြပုတုရှင်၄မျိုးရှိတယ်နော်အန္တဘာလပုတုရှင်ဘာလပုတုရှင်ကလျာဏပုတုရှင်သုလတောတာပန်ပုတုရှင်ဒါ၄အဆင့်၄ချက်ရှိပါတယ်နောက်ထပ်တောတာပန်တထာဂံအနာဂံအရဟတပုကဆတ်အကြည့်နော်၄မျိုးအလုံးစုံ၈မျိုးရှိတယ်။အဲ့ဒီ၈မျိုးမှာအန္တဘာလပုတုဇဉ်ဟုတ်ပြီ။ဘာလပေါ့နော်။ဘာလဆိုတာတော့သူကတော့မကောင်းမှုမကောင်းမှုကောင်းမှုတိတ်နားလေတာမဟုတ်။ကောင်းကောင်းမကောင်းကောင်းသူကလုံးမဲ့ပုံစံမျိုး။ဒါကအန္တဘာလပုတုဇဉ်နော်။အန္တပုတုဇဉ်ဘာပဲဖြစ်ဖြစ်တော့အဲပြေလောင်နေတယ်။ဒါလည်းသူလည်းပုတုဇဉ်တစ်မျိုး။ဒါသူကဒုစရိုက်မှုတွေပါလေခွဲခြားတတ်တယ်။ဟုတ်ပြီနော်။ကလျာဏမိတ်တာကလျာဏပုတုဇဉ်ဆိုတာမျိုးကတော့ဓမ္မဒီတရားဓမ္မတွေကိုဗုဒ္ဓတရားဓမ္မတွေကိုနားလည်အောင်လိလာဖတ်ရှုနေတဲ့သူတွေကိုဒါကလျာဏပုတုရှင်လို့ခေါ်တယ်။သုလသောတာပန်ပုတုရှင်ဆိုတာမျိုးကတော့သူကသောတာပန်အသေးစားလေးလို့ခေါ်တာပေါ့နော်။သူကတော့သောတာပန်တော့မဖြစ်သေးဘူး။သောတာပန်ရဲ့အငယ်စားလေးပေါ့။သူ့မှာတရားလည်းပြည့်နေပြီ။နော်တရားလည်းပြည့်နေပြီ။သူကသောတာပန်ကိုကူးတော့မှာ။သောတာပန်ကိုကူးတော့မှာ။သူ့ကိုပေရတော့ပေတကားလည်းမပိတ်သေးဘူးဒါမဲ့နတ်ပြည်တွေပါရောက်ပြီးနတ်ပြည်မှာလည်းထပ်ပြီးတော့တရားတွေထပ်ပြီးနာနိုင်တဲ့အဆင့်တွေရှိတယ်လို့ဒါဗုဒ္ဓဟောကြားတဲ့တရားတွေမှာကျွန်တော်တို့ကသိခဲ့ရတယ်နော်ဒါကျွန်တော်တို့ခုလိုပြောနေဆိုတာဆရာတော်ဘုရားကြီးရဲ့အဆုံးအမတွေကလည်းကျွန်တော်တို့ခြေခံပြီးပြောတာပါကျွန်တော်တို့ဆိုတာလည်းနားဆရာတော်ဘုရားကြီးရဲ့တရားတွေကိုနာကြားနေတဲ့သူတွေပါအဲ့တော့ဒါတွေကိုခြေခံပြီးပြောတာပါဟုတ်ပြီသောတာပန်သောတာပန်ဆိုတော့ဗျာဒါခုခင်ဗျားတို့ပြောနေတဲ့တော့ဆိုတော့သောတာပန်ကြီးပါဆိုတာသောတာပန်ဆိုတာပါလေသောတာပန်ဆိုတာမျိုးကကိလေသာတွေပါသွားပြီကိလေသာတွေပါသွားရတာပါလဲဆိုလို့ရှိရင်ကျွန်တော်ဆန္ဒပြောရဲလောဘလည်းပါသွားပြီဒေါသလည်းပါသွားပြီမောဟလည်းပါသွားပြီဒါမဲ့ရှိနေတယ်နော်ဒါကတော့ကျွန်တော်ပြောတဲ့သောတာပန်ဟုတ်ပြီတဏှာကံတဏှာကံဆိုတာမျိုးကတော့ဆန္ဒပြောတဲ့ထပါတဲ့ပါပါလာပြီနော်အနာကံအနာကံဆိုတာလည်းဒီတစ်ပူကြီးပါထွားပြီပြောရချင်းအရဟတဖို့ဆိုတဲ့ဒီယဟန္တာမနောယဟန္တာမတ်ဖို့ဝင်နေတဲ့သူတကြလုံးဝတာသုံးပါးစေပုံစံမျိုးအဲ့တော့ပြောချင်တာကအဲ့ဒီမှာသူတို့ကတော့ဆန်းစုကြည်ကိုနိုင်ရှင်တာကသောတာပန်နဲ့နိုင်ရှင်တာကျွန်တော်ကအဲ့ဒါနဲ့ပတ်သက်ပြီးအထောက်ထားလေးနဲ့ကျွန်တော်ထပ်ပြီးဖြည့်ရှင်းနေတယ်သောတာပန်ဆိုတာဘာလဲဆိုတော့ကျွန်တော်ပြောပြပါ့နော်ဆောင်းဆန်းစုကြည်ရဲ့လောဘကိုပဲကြည့်မလားလောဘဒေါသမောဟပါသွားမှာနော်လောဘမှာဆိုလို့ရှိရင်လည်းနိုင်ငံရေးနေရဗျာဘယ်နိုင်ငံမှမမရှိဘူးနော်နိုင်ငံရေးဝင်ကြီးလဲသူပဲပါတီဥက္ကဋ္ဌလည်းသူပဲဟုတ်ပြီနော်နောက်ပြီးတော့အဲနိုင်ငံတော်တိုင်ပင်ခံလည်းသူပဲဟိုနေရာလည်းသူပဲဒီလောက်ယာလူပါဝါတွေပေါ်မှာလောဘတွေတက်နေတာနော်လောဘတွေတက်နေဒီလောဘတွေကိုသူမတော့မတတ်နိုင်ဘူးတော့မတတ်နိုင်အတွက်ကြောင့်မလို့သူ့မှာလောဘအာဖြစ်ကြည့်မယ်ဟဲ့ဆိုရှင်လောဘကလည်းအပြစ်အဲ့တော့နောက်ဆုံးပဲဗျာအခု तू ကအဲ့လိုမျိုးလောဘတွေဘာကြောင့်ရှိရလဲသူကတော့ငါဆိုတဲ့အတ္တငါလုံနိုင်တယ်ဆိုတဲ့အတ္တအားကိုကြီးမားနေတယ်။မှန်တကယ်ကသူကအတွေးခေါ်ပိုင်းဆိုင်ရာအဖြစ်ရံကိုဒိတ်ကအောက်သွားပြီ။ဒိတ်အောက်သွားပြီဆိုစစ်မမီတော့ဘူး။သူ့ရဲ့အတွေးခေါ်ဘယ်မှာကြံခဲ့လဲဆိုတဲ့ခါကျတော့ကျွန်တော်တို့88မှာတော့အဲ့လိုမဟုတ်တော့ဘူး။88မတိုင်ခင်အထိအတွေးခေါ်မှာပဲကြံခဲ့တော့တွေးခေါ်ပါလဲဆိုတော့စူပေါင်းဥဆောင်မှုနားမလဲဘူး။သူပဲဥဆောင်မယ်သူပဲလုံမယ်။အဲ့တော့သူကလောဘအားဖြင့်ကြီးမယ်ဟဲ့ဆိုလို့ရှိရင်လည်းထိတ်ဆုံးမှာအဲ့တော့လောဘနဲ့တည်လို့ရှိရင်ဘယ်ကိုရောက်မလဲဆိုတော့ခင်ဗျားတို့သိပါနော်လောဘနဲ့တည်လို့ရှိရင်ဒါလောဘနဲ့တည်လောဘနဲ့ပဲလည်းမသိနော်ခင်ဗျားတို့သိလည်းမနည်းဘူးလောဘနဲ့တည်သတိစံပုံပါမယ်နော်သတိစံပုံပဲရှိပါတယ်ဒါလောဘနဲ့အပယ်လေးပါမှာလောဘနဲ့လောဘတွေကမတရားတက်နေတာအဲ့တော့သူကအဲ့လိုမျိုးပေါ့
စူပါဥဆောင်မှုလည်းနားမလဲဘူးငါကြီးပဲဥဆောင်မယ်ငါကြီးပဲလုပ်တဲ့ခါကျတော့ငါနိုင်ငံကြောက်ထဲကျသွားတာဒီလိုမျိုးဖြစ်သွားတာသူ့ရဲ့တွေးခေါ်စင်ကြင်ညာနေမှုဒီလိုမျိုးပေါ့လောဘအားဖြင့်ကြောင့်ကြည့်တယ်ကတောတာပံကလောဘပါရမယ်လေတောတာပံမှာဒီမှာသူကလောဘကထိတ်ဆုံးမှာဒီဂရီအားဖြင့်အမြင့်ဆုံးမှာဖြစ်နေတယ်ဟုတ်ပြီဒါလောဘအားဖြင့်ကြည့်တယ်ဒေါသအားဖြင့်လည်းခင်ဗျားတို့မြင်ကြလိုက်မယ်အာသူသွားဖြည့်ရှင်းတယ်ဒီဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်လေဒီဆရာတော်ပြားကြီးလားလေဒီဆရာတော်ပြားကြီးဘယ်ဖျက်ဆရာတော်ပြားကြီးရဲ့ဒီကျေးနီတောင်ကိစ္စမှာသူသွားဖြည့်ရှင်းတယ်လေကမာဒီလက်ကျေးတော်သူကသူ့ကိုစကားလေးပြောတာမခံစားနဲ့ဟိုကခံစားချက်ကို तू ကပြန်နားလေတဲ့အတွေးခေါ်နဲ့မစဉ်းစားမနဲ့တော့အဲ့ဒီခင်ဗျားတို့ပြောတဲ့သောတာပန်ကြီးရဲ့ဒေါသကဘလောက်ကြီးလဲဆိုလို့ရှိရင်အဲ့ဒီမိန်းကလေးနဲ့ပြန်ပြီးတော့ရံဖြစ်နေတာကျေးတော်သူနဲ့နင်းတလားငါလာလာရံဖြစ်နေဆိုတော့သူ့ရဲ့ဒေါသအစ်စ်ကိုကြည့်လိုက်ဒေါသပါနေလားဒေါသကထူလွန်သွားကြည့်လို့ဘယ်လိုခေါ်မလဲဆိုတော့ဒေါသတအားထူနေတယ်နောက်မြင်နေနော်အေးဒါအထောက်ထားတစ်ခုအဲ့ဒီမှာထပ်ပြီးတော့နောက်ထပ်ဒေါသကိုကျွန်တော်ထပ်ပြောပြအောင်မယ်ဟိုဗျာဒီဘာကသာចောင်းသားလေးတွေသူတို့မှာတော့အမေဆိုတဲ့ခံစားချက်နဲ့သူလာမဲ့ပွဲမှာဆန္ဒလေးထွက်ပြတယ်ဘယ်လိုလဲဆိုတော့ဗျဟော်ကိန်းနဲ့မှသူကဆန္ဒထွက်ပြပြောလို့ပြောဒေါ်စုကြည်ရဲ့ဒေါသခင်ဗျားတို့အဲ့မှာခင်ဗျားတို့တွေ့လိမ့်မယ်ဒေါသကလည်းခေါင်ခိုက်နေတာဒီလိုပွဲမျိုးကိုတဲ့ကို့အတွက်မတုံးချပါနဲ့အရန်ရှက်ဖို့ကောင်းတယ်ဆိုကလေးတွေကိုအောင်းငေါက်ပြီးထွက်သွားတယ်ဟိုကတော့အာကိုတကြီးနဲ့သူတို့မမြင်မှဆိုလို့ရတဲ့အခွင့်အရေးလေးရနေပြီးတော့သူတို့ရဲ့စာအုပ်ဆိုင်းဘုတ်လေးသူတို့ရဲ့ခံစားချက်လေးတွေဒီဒေါ်စန်းစုကြည်ကိုလာပြတယ်အာအောင်ငေါက်ပြီးတော့အဲ့ဒီတစ်ဖွဲ့လုံးကိုစူချိန်ပေါင်းပြီးတော့ဆင်းသွားတာကြည်လိုက်ရှင်သူ့ရဲ့ဒေါသကထိတ်ဆုံးမှရှိတယ်သောတာပန်ဆိုတာဘာကင်းဘာပါရမလဲဒေါသပါရမယ်ကြည်အဲ့ဒေါသမှလည်းသူကထူပြီးတော့မောဟဆိုတဲ့ပုံစံမောဟဖြစ်ရခြင်းဟာမောဟမှာဘာကြောင့်လောဘဒေါသမောဟဆိုရှိသေးတာ哦မောဟဘာကြောင့်အမှန်မသိလို့ပေါ့အဲ့ဒီဒေါသကလောဘဖြစ်မောဟမှလည်းအမြင့်ဆုံးဖြစ်တယ်အဲ့ဒီလောဘဒေါသမောဟဟာသူစီမတဲ့လောက်ထူပြောနေတာအဲ့လိုထူပြောနေတဲ့သူတယောက်ကဘယ်လိုလုပ်သောတာပန်ဖြစ်မလဲခင်ဗျားတို့စဉ်းစားကြည့်ယာဓုဆိုလို့ရှိရင်လည်းလောဘတီးဟုတ်လားဒေါသဆိုလို့ရှိရင်လည်းကြေးတော်သူနဲ့အမှယံဖတ်ဖြစ်ခဏနပန်းမထမလုံးတာကံကောင်းကျွန်တော်စိတ်တယ်နပန်းလုံးမထင်တာခလေးတို့လည်းစူချိန်မောင်းသွားလိုက်တာကြည့်အဲ့နှစ်ခုလုံးဘာကြောင့်ဖြစ်ရလဲမသိရှိမှုမောဟကြောင့်ဖြစ်ရတယ်မောဟမှလည်းအမြင့်ဆုံးမှရှိနေတယ်ဝိပဿနာတရားနဲ့ပတ်သက်ပြီးဘာလို့ဘာမှနားလည်မှလည်းမဟုတ်ဘူးကျွန်တော်ကြည့်တာဘာမှလည်းပြောစမ်းမကြောက်ဘူးအဲ့တော့လောသူကြီးကိုခင်ဗျားတို့ကခိုင်းနိုင်နေတာအရိယာပုသူတော်သူတော်စီကြီးနဲ့ခိုင်းနိုင်နေတာကျွန်တော်ပြောတယ်ခင်ဗျားတို့ပြောတယ်ဒီအန္တပုဒုဇဉ်အန္တပါလပုဒုဇဉ်ကလျာဏပုဒုဇဉ်သုလသောတာပန်ပုဒုဇဉ်ပြီးလို့ရှိရင်သောတာပန်ပုဒုဇဉ်အဲသောတာပန်တတာကံအနာကံဘယ်မှာများသွားနေဟုတ်မလေးဘဖို့လေးဘတော့ခင်ဗျားတို့သွားပြီးတော့သောတာပန်အစင်အောင်ခင်ဗျားမမှန်နဲ့အဲ့ဒီကလျာဏပုဒုဇဉ်တော့မရှိဘူးဘာကြောင့်လဲဆိုတော့သူတရားဘာမှခင်ဗျားတို့မဟောနိုင်ဘူးကလျာဏပုတ္တုရှင်ဆိုလို့ရှိရင်အ ਨੇ ဆုံးခင်ဗျားတို့ကိုကျွန်တော်ပြောတဲ့စကားလေးတွေတော့ဒါတရားနဲ့ပတ်သက်ပြီးတော့သူကပြောပြနိုင်လိမ့်မယ်ဒါကလျာဏနော်ကလျာဏအဆင့်မှလည်းမရှိဘူးအန္တအဆင့်မှတော့ရှိကောင်းရှိနိုင်တယ်ပြီးရင်အန္တအောက်ဆင်းသွားရင်အန္တဘာလပုတ္တုရှင်ပေါ့ဗျာနော်အဲ့တော့ကလျာဏတွေးခေါ်အဖြစ်လည်းသူကနည်းတယ်ဘယ်မှာရှိနေဆိုရှင်ခင်ဗျားတို့ဒီသူတော်စင်းတော့သွားမရှိမှာနဲ့ခင်ဗျားတို့သူရှိတဲ့နေရာကတော့ဘာပဲရှိမှာဆိုရှင်အန္တဘာလပြီးအန္တပုဒုစင်မှာပဲကျွန်တော်သွားတွေ့တယ်။ကလျာဏအာဖြစ်တဲ့သူကဒီတစကားတွေတစကားတော့မဟုတ်ပါဘူးတကယ်ဒီတရားနဲ့ပတ်သက်တာသူမပြောနိုင်သေးဘူး။ဟုတ်ပြီ။တရားနဲ့ပတ်သက်ပြီးပြောနိုင်တယ်။အဲ့တော့ခင်ဗျားတို့ကပြောချင်တာ तू ကမခိုးဘူးတဲ့။ဟောမခိုးတိုင်းကကိုကိုရမယ်ဟဲ့ဆိုလို့ရှိရင်ခင်ဗျားတထေးသားတထေးသမီးတွေဘယ်သူကခိုးမှလဲ။ပတ်စံရှိရသူဘယ်သူမှမခိုးရတဲ့ဆိုတဲ့အကြောင်းကြီးကဘာကြောင့်လဲ။သူတို့ငက်ပြတ်လို့လည်းဖြစ်နိုင်တယ်။ချို့ကသားကိုသားသမီးမစားမှဆိုလို့ကိုပခေါ်မဆိုတော့ငက်လို့ခိုးရတဲ့အတိုင်းတာလည်းရှိတတ်တယ်။ဟုတ်လား။သူ့မှာဒီလောက်ဒီပတ်စံနေရှိနေတာသူကခိုးเสียလို့မာတယ်လား။ဟုတ်ပြီ။ဒါပါတော့နောက်တစ်ခုထပ်ပြောမယ်ဗျာ။မိမမอยู่တိုင်းကတော့ကြာကြေးဆိုလို့ရှိရင်ဘုန်းကြီးကမိမမอยู่လို့တော့ကတော့တာမဟုတ်ဘူး။ဘုန်းကြီးကမိမอยู่တဲ့စိတ်တွေပါတယ်အားလုံးကိုဒါဉာဏ်ပညာနဲ့နားလည်လို့သူတို့အဲ့လိုဖြစ်လို့သာသူကကတော့တာ။မိမမอยู่တိုင်းကတော့ကြာကြေးဆိုလို့ရှိရင်ဟိုပခေါ်မဆိုလို့ရှိရင်ဒီကံတို့ဒီအကုန်လုံးငါတို့ကြိုးရအောင်ပါဗောက။တပြောချင်တာကမဆိုင်ဘူး။ဘာကြောင့်လဲ။ဒီလိုမျိုးအတိဉာဏ်ပေါ်မှာတို့ကဗုဒ္ဓဘာသာဆိုအတိဉာဏ်ပေါ်မှာသွားတာပါ။ဟုတ်ပြီ။အရမတောက်လို့ရှိရင်ကြိုးရမယ့်ပုံစံလား။အရမတောက်လို့ရှိရင်ကျောင်းငယ်ချင်းတချို့ဆိုအရလုံးဝမတောက်ဘူး။ဒါပေမဲ့ပြဿနာရှာရင်တို့ကြီးပဲ။အရကဒီကပြဿနာလား။မိမိစိတ်ဉာဏ်ကအတိဉာဏ်ကပြဿနာလား။ဒါတွေမျိုးတွေးခွန်နိုင်ရမယ်။ဟုတ်ပါပြီ။ဒါအဲ့ဒီ၅ပါးသီလနဲ့ပတ်သက်ပြီးတော့လည်းဒါတို့ကအခြေချင်းမပြောဘူး။ဟုတ်ပြီ။ဒီကနေ့ဆက်သွားမယ်။သူကတကယ်ဟိုကလျာဏပုတ္တုရှင်ဆိုလို့ရှိရင်တော့ဒီရုပ်စာတွေပြောနိုင်အောင်မယ်။ဟောတကယ်ဒီတတရားပြပတရားတွေပြောနိုင်အောင်မယ်။
တတိယပါရမတရားဆိုလို့ရှိရင်သူ့မှာဘာအတွေးဖို့ရှိသလဲဘာမှမမြင်ဘူးတတိယပါရမတရားကျွန်တော်ပြောပြမှာညမြတ်တော်ဘုသူတာလည်းဖြစ်တယ်နော်ကျွန်တော်များလို့ပြီးခဲ့တဲ့ခေါက်ကပြောခဲ့တယ်ဒါနသီလဘာဝနာဒီသုံးခုရှိုံနဲ့ငါတို့ကဟုတ်လားရေမထင်နဲ့ကျွန်တော်ပြောချင်တယ်အဲ့ဒီဒါနသီလကိုကြော်တဲ့တမာရီတရားကိုသွားအောင်တမာရီတရားပြီးသွားမပြီးသေးဘူးတမာရီတရားပြီးဇန်တရားရှိတယ်ဇန်၄ပါးရှိတယ်ပရမဇန်ရှိတယ်ဒုတိယဇန်ရှိတယ်တတိယဇန်ရှိတယ်စတုတ္ထဇန်ရှိတယ်ပရမဇန်ပရမဇန်ခိုက်မှာပီတိတို့ဟုတ်လားပရမဇန်ခိုက်မှာနိဝရဏတရားတွေဆိုတဲ့ကျွန်တော်တို့စိတ်အိတ်ချင်တဲ့စိတ်ဒေါသဖြစ်တဲ့စိတ်လောဘဖြစ်တဲ့စိတ်မောဟဖြစ်တဲ့စိတ်ဒေါသအချိန်လုံးတွေးခေါ်တော်နေတဲ့စိတ်ကာမကုံလိုချင်တဲ့စိတ်အဲ့ဒီနိဝရဏတရားတွေကိုပရမဇန်ခိုက်မှာပယ်နိုင်တယ်ဒါကဝိပဿနာကိုတက်ပြီနော်ပရမဇံကိုကျွန်တော်တို့တမာတိတရားအနေနဲ့သွားမယ်ဒါဟုတ်ပြီဒါပရမဇံပရမဇံဆိုတာဒီလိုရှိတယ်ဒုတိယဇံဒုတိယဇံမှာဝိကက်ဝိတက်ဝိတက်နဲ့ဝိစာရကိုပယ်တယ်ဟုတ်ပြီနော်စတုဒ္ဓဇံမှာဘာကိုပယ်မလဲဆိုရှင်ပီတိပီတိတော့ရှိပီတိဒုက္ခကိုပီတိကိုပယ်တယ်တတိယဇံရောက်တော့စတုဒ္ဓဇံရောက်တော့မှဒုက္ခကိုပါဟိုလစ်လူရှုနိုင်လာတယ်အဲ့တော့ဘာလဲဆိုတော့အဲ့ဒီအချိန်ရောက်လို့ရှိရင်တော့သူကဘာဖြစ်မလဲဆိုရှင်သူကဥပ္ပခာနဲ့ဧကကတာကိုပိုင်တယ်။ပိုင်တဲ့ခါမှာဓာတ်တွေကိုသူဥပ္ပခာပြုနိုင်တယ်။ပြုနိုင်တဲ့ခါကျတော့စိတ်ကိုစိတ်အတိုင်းသွားမြင်တယ်။ဒါကျွန်တော်ဝိပဿနာတရားကိုများလို့ဒါအတူချုံးကျွန်တော်ပြောပြနေတာ။စိတ်ကိုစိတ်အတိုင်းသွားမြင်တဲ့ခါကျတော့အဲ့ဒီညာဓမ္မဝိဇ္ဇာတန်ဘောဇဉ်ဆိုတဲ့ဓမ္မတရားနှလုံးသွေးမြေကြည်တဲ့အတွေးခေါ်ဝင်လာလိမ့်မယ်။နော်အဲ့ဒီညာလို့ရှိရင်တမာရီယံစိတ်တန်လို့ခေါ်တယ်။တမာရီနဲ့ရှင်တဲ့စိတ်ကိုခင်ဗျားတို့ရလာလိမ့်မယ်။ဒီတမာရီနဲ့ရှင်တဲ့စိတ်ရလာပြီဆိုခင်ဗျားမိမိစိတ်ကိုလိုအပ်တဲ့နေရာမှာထားနိုင်ပြီ။ထားနိုင်တဲ့ခါကြလို့ရှိရင်ခင်ဗျားတို့အဲ့ဒီမှာစရည်ဝိပဿနာ၄ပါးခင်ဗျားတို့သိလိမ့်မယ်ဒါဘာဖြစ်ဗုဒ္ဓဘာသာဆိုခြေခံအပြည့်သိကြလိမ့်မယ်ဗုဒ္ဓဘာသာမှာပါလေအကာယ ानु ပတနာဝေဒနာ ानु ပတနာစိတ် ानु ပတနာဓမ္မ ानु ပတနာတဲ့ဒီဝိပဿနာ၄ပါးကိုခွဲခြားတတ်လာလိမ့်မယ်အဲ့ဒီချိန်ကြလို့ရှိရင်ပါလေကျွန်တော်တို့စနာပြောတဲ့အိဆာတရားအိဆာတရားလို့ဆင်ကျင်တတ်တဲ့အိဆာနုပဒနာနဲ့ဆင်ကျင်လာတဲ့အခါကျရင်နိစ္စဆိုတဲ့မြဲနေတဲ့တရားကိုကျွန်တော်ကပယ်တတ်နိုင်မယ်။နော်။ယာကဝိရာကခွဲပြားလာလိမ့်မယ်။ယာကဆိုတော့ဗာလေဆွေးမက်စရာပဲတက်မက်စရာပဲ။အချမ်းမအဲ့ချင်မပါလေ။ဝိရာကနဲ့တွဲတဲ့အခါကျလို့ရှိရင်ဒါကျွန်တော်ဝိပဿနာတရားကိုကျွန်တော်အတူချုံးကျွန်တော်ရှင်းပြတာပါ။အဲ့ဒီအချိန်မှာထပ်ပြီးဖြစ်လာမှာဗာလေဆိုတော့ကျွန်တော်ဆန္ဒပြောတဲ့လက္ခဏာကြီး၃ရပ်ဖြစ်တဲ့အိဆာဒုက္ခအနတ္တအနေဆဆိုတာတည်တဲ့အတွက်ကြောင့်မလို့နေဆဆိုတဲ့တရားကပယ်သက်သွားတယ်နော်ဒုက္ခဒုက္ခကိုလည်းနားလည်လာလိမ့်မယ်အဲ့ဒါတွေအားလုံးကိုအင်္ဂလိပ်လိုအတူချုံကြီးပြောလိုက်မယ်ဆိုတော့ let it go နင်းငယ်ပင်သမီးလေးဆိုတယ် let it go ဆိုတဲ့အချင်းလေးอ่ะဆိုတဲ့စကားလေးနဲ့ကျွန်တော်တို့ကဒါအဲ့ဒါကိုတွတ်နေရပေါ့ဗျာတွတ်တူလို့ပြောပြတယ်ပြောချင်တာဘာဖြစ်ဖြစ်ပါအဲ့တော့အနေဆဒုက္ခအနတ္တကိုမြင်တွေ့လာတဲ့ခါကျလို့ရှိရင်ခင်ဗျားတို့ဒီလက္ခဏာကြီးเนาะဒီသုံးပါးကိုမြင်တွေ့မှသာလေခင်ဗျားတို့ဒါဒီလိုမျိုးတရားတွေလည်းကျွန်တော်ကခင်ဗျားတို့အသာလေးခြားပြခဲ့တာပါเนาะအဲ့နဲ့ပတ်သက်ပြီးတော့ခင်ဗျားဗုဒ္ဓဘာသာတရားကိုအခု live ကိုကြည့်နေသူတွေအားလုံးကိုတွေးခေါ်လေးရသွားစေချင်တာတကူကပါလဲဆိုတော့အိဆဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးကိုနားလည်လာတဲ့ခါကျလို့ရှိရင်ခင်ဗျားတို့ဒေါသဖြစ်နေခင်ဗျားတို့ဘလောက်ကြည့်ပဲဆဲဆဲကျွန်တော်ပါကြောက်စိတ်နေဆိုလဲဆိုလို့ရှိရင်ခင်ဗျားတို့စိတ်ကိုကျွန်တော်မြင်တယ်လေ။ဘာဒါအနေဆာတရားပြတ်သွားမဲ့တရား။အဲ့တော့ခင်ဗျားတို့ဆဲနေတာအပြစ်မဟုတ်ဘူး။ခင်ဗျားတို့ဆဲနေအောင်ဆွဲနေတဲ့စိတ်။နော်။နိစ္စဆိုတဲ့ကျွန်တော်နိစ္စတင်ညာပေါ့နော်။တင်ညာဆွဲနေတဲ့ဒီနိစ္စတင်ညာဆိုတဲ့နားမလဲတဲ့ဒီယူဆအတွေးခေါ်ကိုကင်နာမှသာလေကျွန်တော်ကသာလေကျွန်တော်ကဘာဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်ခင်ဗျားတို့ပြန်ဒေါသထွက်မှာပေါ့။အဲ့ချိန်မှာကျွန်တော်ရဲ့ဒေါသကိုကျွန်တော်ပယ်တတ်နိုင်တယ်။ကျွန်တော်ဘာကြောက်စိတ်မဆိုလဲ။ဒါရီနားလေကိုကျွန်တော်စိတ်မဆိုတော့ဘူးဗျ။နော်။နေစာတင်ညာဒုက္ခဒါတွေကဖြစ်ပြီးပြတ်နေတာပဲဆိုတော့ကျွန်တော်သိနေရမှာဒုက္ခပြီးတဲ့ခါကျတော့ရှင်နေစာဒုက္ခအနတ္တဆိုတော့ပါလေငါတို့ပိုင်တာလို့မရဘူးသူ့လိုဖြစ်နေတာခင်ဗျားတို့ဆဲနေအောင်အားလုံးကိုကျွန်တော်ကသွားပြီးတော့မဆဲပါနဲ့လို့ပြောလို့မရဘူးလေဟုတ်လားဒါသူ့သဘောသူ့ဆောင်မျိုးဖြစ်နေကြတာခင်ဗျားတို့စိတ်ကလည်းတစ်ချိန်ကျရင်နောက်ပြောင်းလာပြီးတော့ဆဲချိန်မှလည်းဆဲတော့မယ်ဒါပေမဲ့ဒါကိုကျွန်တော်ကသွားပြီးတော့ကျွန်တော် control ပေါ့နော်ကျွန်တော်ကသွားပြီးတော့တားဝင်ချဂျာတားပိုင်လို့မရှိဘူးဘာကြောင့်လဲဒါအနတ္တသဘောဖြစ်ကျွန်တော်နားလည်နေရမယ်။အိဆဒုက္ခအနတ္တဆိုတာအဲ့ဒါကိုကြည့်ပြီးတော့ခင်ဗျားတို့ကျွန်တော်ဘယ်လောက်ပဲဆဲဆဲကျွန်တော် online မှာလည်းဘယ်လောက်ကြီးပဲတိုက်ခိုက်။ဒါလည်းအားလုံးဟာအိဆအဲ့ဒီပုံမှာကျွန်တော်ခံစားတဲ့ကျွန်တော်စိတ်ကလည်းအိဆပါပဲ။ပြတ်ပါပဲ။ပြီးရ
ီးတဲ့ခါကျတော့ရှင်နောက်စိတ်တစ်ခုထပ်တိုးလာမှာပဲအဲ့ဒါကလည်းထပ်ပြီးရဖြစ်တာမမြဲခြင်းတရားအဖြစ်ဒုက္ခဟောဒုက္ခကိုထပ်ပြီးနားလဲအနတ္တအနိစ္စဒုက္ခအနတ္တတရားကိုနားလဲတဲ့ခါကျတော့ရှင်ခင်ဗျားတို့စိတ်ထဲမှာပါပဲဖြစ်ဖြစ်လောဘဖြစ်ဖြစ်ဒေါသဖြစ်မောဟဖြစ်ဖြစ်ခင်ဗျားတို့အတသာရရလေးနဲ့ဟိုကြော်လွားနိုင်ပါလိမ့်မယ်အဲ့တော့ဒါဝိပဿနာတရားတော့ဒါအတူချုံးပြီးကျွန်တော်ပြောပြတာပါကဲအကျယ်ချဲ့ပြီးရှင်းပြမယ်ဆိုလို့ရှင်ကျွန်တော်ဆန္ဒပြောတဲ့ရုပ်နဲ့နာမ်ဆိုတဲ့ရုပ်နဲ့နှစ်ပါးကိုလည်းနားလဲရပါလိမ့်မယ်ရုပ်နဲ့နှစ်ပါးမှာဒါခန္ဓာ၅ပါးရှိတယ်ရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဒီခန္ဓာ၅ပါးကိုလည်းခင်ဗျားတို့ကနားလဲရမှာဖြစ်တယ်ဓာတ်တရားဖြစ်တဲ့ရုပ်ဓာတ်တွေဖြစ်တဲ့ရုပ်ဓာတ်28ပါးကိုလည်းနားလဲရမယ်အဲ့တော့ပြောချင်တာကဒီရုပ်တည်နံနေတေချာနားမလဲသေးတဲ့သူတယောက်ကိုခင်ဗျားတို့ကကလျာဏအစ်စ်မှာတော့မရောက်သေးတဲ့ဒေါအောင်ဆန်းစုကြည်ရောက်တာကျွန်တော်တက်တိထောက်ထားမတွေ့သေးဘူးနော်ဒီအစ်စ်ကိုတော့မရောက်သေးတဲ့သူတယောက်ကိုခင်ဗျားတို့ကသောတာပန်ကြီးသရဂံကြီးအနာဂံကြီးဆိုပြီးတော့ဟိုသောတာပန်အစ်စ်လို့တွန်းတင်နေတာဆိုလို့ရှိရင်ခင်ဗျားတို့ဒီဘုရားဘာသာနားမလဲရရောက်ပါသေးတယ်ငါးပါးသီလလုံရုံလောက်ကိုခင်ဗျားတို့ကရုံးမဲ့ဖွဲ့ပြောလို့မရပါဘူးငါးပါးသီလလုံငါအကြောင်းရင်းရလဲအကြောင်းခံရှိတယ်မလုံရလဲအကြောင်းခံရှိတယ်လူရဲ့ဒီကျွန်တော်တို့ဒုက္ခသစ္စာကြီးပါเนาะကိုကဒီစိတ်ကိုနားလဲဖို့ကျွန်တော်ဆက်လာပြောတဲ့ဝိပဿနာတရားလည်းနားလဲရမှာဒါတွေမှနားမလဲသေးတဲ့သူတယောက်ကိုခင်ဗျားတို့ကသွားပြီးတော့ဟိုဖို့ဟိုမက်ကိုတဲနေပါပြီဒီမက်ကိုတဲနေပါပြီဆိုတာအကြီးကတော့ခင်ဗျားတို့အရန်ကိုနှုတ်ပါသေးတယ်เนาะအဲ့အတွက်ကြောင့်မလို့ခင်ဗျားတို့ဘလောက်ကြီးပဲဆဲဆဲဘလောက်ကြီးပဲပြောပြောကျွန်တော်ကအနိစ္စဒုက္ခအနတ္တပဲလေเนาะဒီခင်ဗျားတို့ပုံမှာခင်ဗျားတို့ဆဲတာလေးတစ်ခါစီကြောက်မထီတော့မထီပါနဲ့ထီတဲ့ခါကျရင်ကျွန်တော်စိတ်ကဒေါသစိတ်လေးလည်းကျွန်တော်ပေါ်လာတယ်လောဘစိတ်လေးလည်းပေါ်လာတယ်မောဟစိတ်လည်းပေါ်လာတယ်ပေါ်လာချင်ညရင်ကျွန်တော်အသိဉာဏ်ကပြန်ပြီးတော့အုပ်ဆိုးရပါတယ်အုပ်ဆိုးတဲ့ခါမှာဩဒါတွေကငါပြန်ပြီးဒေါသပြန်ထွက်လိုက်လို့ရတယ်ဟုတ်ပြီဒေါသထွက်လိုက်ပြီရှင်အဲ့ဒေါသကပြီးသွားမှလားဒေါသကတစ်ခုပြီးတစ်ခုထပ်မွေးနေမှာပဲဒီတဏှာကိုသိရအတွက်ကြောင့်မို့လို့တဏှာမှာတဏှာကိုဆက်ဆက်မလဲခိုင်းမယ်နဲ့နေစာဒုက္ခအနတ္တာဆိုပြီးတော့တတ်မှတ်တဲ့ခါကျတော့ခင်ဗျားတို့ရဲ့เซฟเซซูซูเปียวเปียวจ้องตักก็บ้ามาไม่ผิดบ้าจ้องเลยบ้าจ้องบ้าจ้องบ้ามาผิดดาพุทธะเตียรโกกานะนะนาเลยเปียวมิมิสိတ်โกมิมิก็คอนโทรลลงในในคาจ้ะเลยရှင်จนก็บ้ามาปูเสียมะเนาะจนเนี่ยขันธากูมาผิดน่ะได้บอดี้ซัฟเฟอร์ลูกขอได้ขันธากูมาที่แม้เวทนาอ่ะแหละจนอุปิขาปุနိုင်อ่ะมั้ยฌาน4บ้ามาจนเปียวไว้เนาะสนเอาซ้องฌานไปสรุฏฌานมาสรุฏฌานอย่างละရှင်ดิทุกข์เลยบาดิเปทุกข์โกဥပ္ပခာပြုလာတဲ့ခါကြရင်ဒုက္ခနဲ့ခေါ်မယ်ဆိုဥပ္ပခာနဲ့ဧကကတ္တကိုခင်ဗျားတို့ကောင်းကောင်းရလာခါကြရင်ဉာဏ်စင်နဲ့တက်လာပါလိမ့်မယ်။အော်ပြောချင်တာကခင်ဗျားတို့ဒေါန်ဆန်းစုကြည်ကိုကလျာဏအဆင့်ရောက်ဖို့ဆိုရင်တော့မှကလျာဏဗုဒ္ဓတရားတော်ကိုဒီလိုမျိုးရှင်းရှင်းဝင်အောင်ပြောနိုင်ရပါမယ်။ကလျာဏအဆင့်ရောက်ဖို့ဒါကျွန်တော်ကျွန်တော်ဘယ်မှာအဆင့်မှာရှိတယ်ဆိုတော့ကျွန်တော်မသိပါဘူး။ဒီလည်းမသိချင်ပါဘူး။ကျွန်တော်သိချင်တာတစ်ခုပဲရှိတာကကျွန်တော်ဒေါ်ဒေါသတွေပါနေနေပါအောင်ကြိုးစားတယ်။လောဘတွေပါနေနေပါအောင်ကြိုးစားတယ်။ကျွန်တော်စိတ်မှာမကျင်နှံ့မှုတွေပေါ်လာတိုင်းဩဒါကအနေစာတရားပဲဒီနေရာကိုငါမကျင်နှံ့လို့နောက်တနေရာကိုထပ်ပြီးတော့ဥမာပြဒီနေရာကျွန်တော်မကျင်နှံ့ဘူးမကျင်နှံ့စိတ်တွေကျွန်တော်ပေါ်လာနောက်တနေရာသွားကျွန်တော်မသွားဘူးကျွန်တော်မသွားဘူးပုဂ္ဂိုလ်တားတယ်ဘာကြောင့်လဲမင်းနောက်တနေရာသွားရင်နောက်တနေရာမှာဒီလိုစိတ်ပဲထပ်ဖြစ်လာမှာပဲဘာကြောင့်လဲဆိုပြေးတတ်တဲ့မင်းရဲ့စိတ်ကိုသာမင်းတားပါလို့ကျွန်တော်ကကျွန်တော်မြင်တယ်ဆုံးပါတယ်အဲ့တော့ကျွန်တော်ပြေးတတ်တဲ့စိတ်ကျွန်တော်ဘယ်တော့မှမပြေးတော့ဘာကြောင့်လဲနေစာဒုက္ခအနတ္တတရားကိုနားလည်ဖို့အဓိကကြပါပါတယ်အဲ့တော့ခင်ဗျားတို့ဒီတရားတွေကိုနားမလည်ဘဲနဲ့ဒေါန်ဆန်းစုကြည်ကိုဟိုမတ်ဒီမတ်တဲနေပါပြီတို့သူတော်စင်ကြီးတို့အစဉ်သတ်မှတ်တယ်ဆိုတာမျိုးခင်ဗျားတို့ကျွန်တော်ပြောပါရနော်ပုရုဇဉ်လေးမျိုးရှိတယ်အန္တပုရုဇဉ်အန္တဘာလာပုရုဇဉ်ဘာလာပါဗျာနော်အန္တပုရုဇဉ်ကလျာဏပုရုဇဉ်သုလသောတာပန်ပုရုဇဉ်အဲ့ဒီမှာမှနောက်ထပ်သောတာပန်တတာကံအနာကံအရတနော်အဲ့ဒါအစ်စ်ဒီမှာအဲ့တော့စဉ်းစားပါခင်ဗျားတို့ဒါကျွန်တော်အကြံဉာဏ်ပေးခြင်းမှာဟုတ်ပြီကျွန်တော် like ကလေးကိုကျွန်တော်ရက်မယ်ဒီနေ့ပြောတဲ့ကိစ္စကိုကျွန်တော်အချင်းချင်းပြောရမယ်ဆိုလို့ရှိရင်သခိုင်းတိုင်းရမျိုးတွေတော်များများဖြစ်နေတဲ့ပုံစံနဲ့ဒီ 4K ကောင်ကဖြစ်နေတဲ့ပုံစံလေးဟာတတ်တူနေပါတယ်ဘာကြောင့်လဲ KNU ကလည်းဒါသူတို့စီမှာဖုံးအောင်တဲ့ PDF တွေကိုဘာမှသွားပြီးတော့ stay ရှောင်းဟန်တဲ့ပုံစံမျိုးနဲ့သခိုင်းတိုင်းမှာလည်းဖြစ်နေတယ်ဖြစ်နေခါကျတော့ပြည်သူလူထုနစ်နာတယ်နစ်နာတဲ့ကြောင့်မလို့ဒါတွေကိုဖြည့်ရှင်းနိုင်တဲ့လူရှိပါတယ် NASA ကမှ88ကလုပ်တဲ့ပုံစံတွေကဒီလိုရှိတယ်ခုချိန်မှာခင်ဗျားတို့ကပို့ပြီးတော့မှတရားဝင်အောင်လုပ်လို့ရတာဘာကြောင့်လဲဆိုလို့ရှိရင်တို့ကစစ်ကြင်ညာအတွက်ကြောင့်မို့ပြည်သူအတွက်စစ်မဲ့ဆောင်လို့ရှိရပါတယ်နော်ခင်ဗျားတို့တရားဥပဒေပေါင်းနေတာလုပ်ပိုင်းလို့ရှိပါဘယ်နိုင်ငံမှခင်ဗျားတို့လက်ညှိုးထိုးလို့မရအောင်အဲ့တော့စစ်မဲ့ဆောင်လုပ်ပေးလိုက်ပါလုပ်ပေးခါကြောင့်ရှိရင်ခင်ဗျားတို့စစ်သားချင်းတိုက်တာတော့ဒါကျွန်တော်တို့ဘယ်သူမှမပြောဘူးကျွန်တော်တို့ကြားလက်ကနေပြော
we bang lu, no? Sudah sudah ini tak jawab. Pidu lulu kagui ini tu kalau pidu mesir dekat jauh tu bayar pidu tua kagui ini. I PDF tu lah. Kalau kena kena seni yang ni, hobi. Nampak juga, sesuatu yang nak ni sudah tu dia. Jauh, jangan lu cincau lah, balu mana lu, lu lu macam macam si pungsa lah lah. Tui kau ni pelaya, macam dunia ni pisinya, dunia ni saya, ala. Alu biar tui kau ni jangan lu apa je ni. Tapi macam tu lu sesuatu tu jangan lu tak seni yang ni lah, no. เช่นเช่นจำนวนเช่นเช่นมีดีต่างมามีเรื่องปนธรรมดูเลยล่ะข้างหน้าปนธรรมดูเช่นเช่นมาตัวก็ตั้งอยู่แล้วเช่นเช่นมาเรามาดีดีแต่ยังเรามาดีด้วยความมีสิทธิ์ดีบุษรุษีตัวเช่นเช่นมาดีเราเนี่ยด้วยความมาดีด้วยความนั้นมาตัวนั่งยังอยู่แค่จ่าเลยตัวจำนวนมาตีบุนะแต่แม้ดีแต่งานเสร็จจบที่เรามาตัวก็ด้วยความมาตัวมีสิทธิ์จะเอาส่วนกันแล้วแต่ตัวเช่นเช่นก็ป้าจะบุรุษพิเคจ่าตัวแบบตีจ่าเลยนะ อะไรทั้งแบบตีอยู่ดีทั้งชามเองที่สุดสิเนาะมีอะไรทั้งชาเลยเอาไปแต่ชิ้นเดียวกันเลยจันโอรุบลูมีตัวบ่อท่าเลยจันโอรุบลูมาจะแต่งมาบ่บ้าจังเลยจันโอรุมาเดียวยองจีเลยทุกทุกนัดทุกคนเนี่ยจันโอรุบ้าเบี้ยวเลยทั้งสองสิ่งที่เขามีอะไรก็ดีอายตัวสิ่งต่างๆอะไรเนี่ยปัตตาบิจันโอรุท้าวท้าเนี่ยเขามีอะไรวิดีโอที่ว่าชาจีแล้วท้าวท้าเนี่ยจันโอรุเสียงจากเกเรเดียวดีบูดาเดียวเชียร์เดียวเนี่ยจันโอรุเสียงจากเกเรเนาะอะไรมา กัลยาณ์น่าพูดถึงเดียวเพียบผู้สวยน้องมาเว้ยจันโอรสนาพี่เราเลยแต่เดียวประมาณเดียวเลยก้องมัวน่าเลยอะไรเนี่ยแต่กัลยาณ์น่าเสียไม่ใช่เดียวนะเอามาทำไปเลี้ยงเช่นอาทุกสัวรอดได้แม้รู้ท้องสันสุจีเนี่ยเส้นเส้นอะไรอยู่แบบนั้นเนาะแล้วจันโอรมีอะไรไม่เบียดเดียวมั้งจันโอรดีแล้วมาว่าจันโอรอยากเบาไหมเอาไปจันโอรไล่คลีกูจันโอรก็เสียเบาไหมครับเนี่ยอารมณ์ชิคกี้เนี่ยปีโรชิ่งแล้วเอาใจก้องจุลพัดเลยนะจันโอรเบียดก็ไอ้มามังปูเน
ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒါခင်ဗျားတို့အခုကျွန်တော်နိုင်ငံရေးဆွေးနွေးပေးနေဆိုတာကျွန်တော်စစ်တပ်ကိုအားပေးထောက်ခံပြီးတော့စစ်တပ်ကိုဘယ်ခင်ဗျားတို့ပြောသလိုမျိုးအားပေးနေရမှာမဟုတ်ဘူးကျွန်တော်တို့ယုံကြည်မှရှိတာခင်ဗျားတို့ရဲ့ຫນွေဥတော်လိုင်းဆိုတာအမှားယွင်းကြီးဖြစ်နေတယ်စင်ကျင်ဖို့เนาะပြည်သူလူထုအထိမနာဘူးနိုင်ငံရေးဆိုတာခင်ဗျားတို့ထင်လို့တရားအောင်လည်းမဟုတ်ဘူးဟုတ်လားအဲ့ဒါကိုကျွန်တော်ကရှင်းပြခြင်းနဲ့ရှင်းပြခါကြတော့အဲ့အချိန်မှာခင်ဗျားတို့ကအမြင်မတူဘူးဆိုတော့ကျွန်တော်တို့တိုက်ခိုက်ခြင်းလားတိုက်ခိုက်တဲ့ခါကြတော့ဒါတွေအားလုံးနဲ့ပတ်သက်ပြီးတော့မတူညီတဲ့အမြင်ကနေစဉ်းစားကြည့်ပါလားတွေးခေါ်ကြည့်ပါလားခင်ဗျားတို့ဒီအမြင်ကြီးပဲတယောက်ကိုတယောက်ရှေ့နွားသွားရနောက်နွားလိုက်ပြီးတော့တယောက်ကိုတယောက်ကိုးကွယ်လာကြတယ်ကျွန်တော်တို့အခုမတူညီတဲ့တွေးခေါ်မတူညီတဲ့အမြင်နဲ့နိုင်ငံရေးကိုလှုပ်ကြည့်ကြပါစို့ဆိုပြီးတော့ကျွန်တော်ကခင်ဗျားတို့ကိုကြိုဆိုခြင်းမှာကျွန်တော်ရဲ့အမြင်ကိုမတူညီတဲ့အမြင်ကိုချပြခြင်းမှာနော်အဲ့တော့နောက်တစ်ခုအနေနဲ့ခင်ဗျားတို့ကသောတာပန်တည်ရမတည်ရတာကျွန်တော်ကဒေါ်ဆန်းစစ်ကြီးကိုတိုက်ခိုက်တာလည်းမဟုတ်ဘူးပြောတာလည်းမဟုတ်ဒါပေမဲ့အထောက်ထားတွေကဒီလိုရှိတယ်ခင်ဗျားတို့တွေးနေတဲ့ပုံစံနဲ့ကျွန်တော်တွေးခေါ်တဲ့ပုံစံမတူဘူးဆိုတော့ကိုရှင်းပြတာရှင်းပြတာချိန်ပြတာဘယ်လိုမျိုးတွေးခေါ်ရလဲကျွန်တော်ကခင်ဗျားတို့ကိုယုံပါလို့ကျွန်တော်ပြောတာမဟုတ်နော်ကျွန်တော်ကခင်ဗျားတို့ကိုကျွန်တော်တို့ဒီနိုင်ငံတကာခေါ်မှာဆိုပညာရေးစနစ်တွေမှာဘယ်လိုတွေးခေါ်မျိုးပဲရှိတော့လဲဆိုလို့ရှိရင်ခင်ဗျားတို့ကိုယုံမလို့မပြောဘူးမတူညီတဲ့တွေးခေါ်ဘယ်လိုတွေးခေါ်ရတယ်ဆိုတော့ပဲကျွန်တော်ကပုံစံချပြတာပုံစံချပြရတဲ့နေရာမှာလည်းဘယ်ရှုထောင်းတွေပေါ်မှာအခြေခံရတယ်ဒါတွေကိုကျွန်တော်ကအခြေခံပြီးတော့ခင်ဗျားတို့ကိုဒါမတူညီတဲ့တွေးခေါ်တခုပြတာပါဒေါ်အောင်ဆန်းစစ်ကြီးကိုကျွန်တော်တိုက်ခိုက်တာလည်းမဟုတ်ပါဘူးဒါပေမဲ့ဒေါ်အောင်ဆန်းစစ်ကြီးရဲ့ဒီလောဘဒေါသမောဟတော့ဒါတည်တည်ချာချာကိုကျွန်တော်ခွဲခြားပြခဲ့ပါတယ်ထောက်ထားရရှိပါမြောက်မြင်လို့ရှိရင်သွားရှာကြည့်ပါနော်အဲ့တော့လူချင်းနဲ့ကျွန်တော်မှဒေါင်းလုဒ်ထားလေးရှိတယ်ခင်ဗျားတို့ပေးကြတယ်เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်က like ကလေးကိုရက်ပါအောင်မယ်ကျွန်တော်အားလုံးကိုချစ်ခင်ပါတယ်เนาะ